du warst Eier, ne? Nein, မတော်ငတ္တဆိုတဲ့လက္ခဏာကိုဣစ္ဆာရဲ့ဒုက္ခရဲ့အနတ္တရဲ့ငတ္တဆိုတဲ့လက္ခဏာကိုမသိကြဘူးငတ္တဆိုတဲ့လက္ခဏာဟာဒီရဲ့လက္ခဏာလေလို့ဆိုရယ်ငတ္တလက္ခဏာရဲ့လက္ခဏာရှင်းပြတာငတ္တလက္ခဏာရဲ့လက္ခဏာရှင်းတာတကယ်တော့တရားဓာတ်ရည်ရဲ့လက္ခဏာတရားနေတဲ့အရာတွေဟာလက္ခဏာရှိတဲ့အရာတရားနေတဲ့အရာတွေကတော့ကာပြောရင်လည်းတရားတဲ့ကာပြောတယ်ဒါဆိုတော့အတ္တဖြစ်တာဆိုတော့ဒီပြုမူရင်လည်းလူတယောက်ကလူတယောက်ပေါ့ပါဆိုတော့ဒီပြုမူရင်တရားသဖြင့်ပြုမူတယ်လို့ဆိုရင်အဲ့ဒီကအတ္တအတ္တလက္ခဏာရှိတယ်။သူကအတ္တလက္ခဏာရှိတယ်။ဒီလိုတစ်ခုမျက်နှာအနေထားကလည်းဟာချိုးတာလေ။ဒီကြောင့်တဲ့တယောက်ထက်တာနဲ့အခါမှာတရားသဖြင့်မျက်နှာအနေထားကလည်းဟာချိုးတာရှိတယ်လို့ရှိတယ်။အဲ့ဒီလူလည်းပဲအတ္တလက္ခဏာရှိအတ္တလက္ခဏာရှိတယ်လို့ပြောတာနော်။အဲ့ဒီလိုမျိုးလို့အနိစ္စဒုက္ခအနတ္တလက္ခဏာတွေအဲ့ဒါနာရှင်ကြီးဟာမတရားနေတဲ့အပြောတွေဖြစ်တဲ့ဒါမှပြောဖြစ်ဖြစ်ဒါမှအကုသိုလ်ပြောဖြစ်ဖြစ်ဒါမှကုသိုလ်ပြောဖြစ်ဖြစ်ဒီဘကုသိုလ်ပြောဖြစ်ဖြစ်အာယဘကုသိုလ်ပြောဖြစ်ဖြစ်အဲ့ဒါတွေဟာသုံးစင်တော့ဒါလက်တာလက်တာဆိုင်တဲ့လက္ခဏာရှင်ကြီးပါဗျာနော်တကယ်တော့လူချင်းလူအပေါ်မှာပဲကာမအကုသိုလ်ကာမကုသိုလ်ကာမယူပါကုသိုလ်အယူပါကုသိုလ်အဲ့ဒီကဏ္ဍကိုတကယ်လို့လုံနေလို့ရှိတာဟောအဲ့အဲ့ဒီသူအားလည်းပဲဒါဒိဋ္ဌလက္ခဏာထိုက်ပါလေဒိဋ္ဌလက္ခဏာထိုက်ပါဒိဋ္ဌလက္ခဏာဒိဋ္ဌလက္ခဏာကျင်ကဘယ်သူလဲလို့သိရင်ကာမအကုသိုလ်တွေလည်းဒိဋ္ဌလက္ခဏာကျင်ပါပဲကာမကုသိုလ်တွေလည်းပဲဒိဋ္ဌလက္ခဏာဒီဘကုသိုလ်တွေအာယဘကုသိုလ်တွေဖြစ်တဲ့ဗတရားမှုတွေလည်းအနိစ္စလက္ခဏာရှိပါတယ်လို့ပြောအောင်ပေါ့နော်အဲ့ဒါကိုကျုပ်တို့ဘုရားဘာသာတွေကိုကျုပ်တို့ဘုရားဖျားတာအဲ့ဒီဗတရားတွေရဲ့လက္ခဏာတွေကိုဟောခဲ့ပါလေရဲ့အဲ့ဒီဗတရားတွေရဲ့လက္ခဏာတွေရဲ့လက္ခဏာရှင်ကအဲ့ဒါတွေမဟုတ်ဘူးဖြစ်နေတာအဲ့ဒါတွေမဟုတ်ဘူးဖြစ်နေတဲ့အခါကျတော့ပါရီလဲလို့ပြောလို့ရှိအာယုတ်တဲ့တရားတွေဖြစ်တဲ့ဟာတွေဒီလိုပါ။အဲပြောရတော့ကနော်ယုတ်ဏ်တွေဟာနိစ္စလက္ခဏာရဲ့လက္ခဏာချင်းအနတ္တလက္ခဏာရဲ့လက္ခဏာချင်းဒုက္ခလက္ခဏာရဲ့လက္ခဏာချင်းဆိုတာအဲဒီလိုပြောကြပါဆိုတဲ့။အဲ့တော့ကျုပ်တို့ဖြင့်အနတ္တလက္ခဏာလည်းမသိတဲ့ဖြစ်သွားရောလို့ပြောရတော့ဒိဋ္ဌလက္ခဏာလည်းမသိတော့ဘူးလို့ပြောရတော့ပေါ့ဒုက္ခလက္ခဏာလည်းမသိတော့ဘူးဗုဒ္ဓဘာသာတွေကိုဗုဒ္ဓဘုရားကအဲ့ဒီမတရားတွေရဲ့လက္ခဏာတွေကိုသိသိသာသာဟောခဲ့တယ်ကြတော့တခြားတခြားဘာသာတရားတွေကအဲ့ဒီလိုမျိုးလိုမတရားတွေကဘယ်လိုအနတ္တလက္ခဏာရှိလဲဘယ်လိုအနိစ္စလက္ခဏာရှိလဲဘယ်လိုဒုက္ခလက္ခဏာရှိလဲပြောတော့ရှိပါဦးအခါမတရားတွေကိုလည်းပဲဘာသာတရားဟာမှကိုယ်ကြောင်မပြောတတ်ကြပါဘူးပြန်နော်လူတယောက်ကလူတယောက်ပေါ်မှာတစ်ဖက်သားမခံနိုင်တဲ့အပြောပြုအနေမျိုးတွေကိုပဲမတရားလို့ခိုင်းကြပါလေပြန်နော်တကယ်တော့လူတယောက်နဲ့တယောက်ဆက်ဆံတဲ့အခါမှာကာမကုသိုလ်မှုနဲ့ဆက်ဆံတာမျိုးလည်းရှိပါတယ်ယူပါကုသိုလ်မှုနဲ့ဆက်ဆံတာမျိုးလည်းရှိပါတယ်အာယူပါကုသိုလ်အိဗာကုသိုလ်မှုတွေဆက်ဆံတာကြီးပါတယ်။အဲဒီကာမကုသိုလ်မှုတွေ၊ယူပါကုသိုလ်မှုတွေ၊အိဗာကုသိုလ်တွေဆက်ဆံတာမျိုးကြီးရဲ့။တရားဘာသာတရားတွေကမတရားဘူးလို့ပြောပြ။မတရားဘူးဆိုတဲ့အကြောင်းကိုမပြောတတ်ခဲ့ဘူးပေါ့ဗျာနော်။သူ
တို့မတရားဘူးလို့ပြောတတ်တာဟာတော့ဖြင့်အဲ့လိုပဲလူတယောက်တစ်ယောက်ဆက်ဆံတဲ့အခါမှာဟိုတစ်ဖက်သူနဲ့ဒီတစ်ဖက်သူနဲ့ဘယ်လိုမှမခံရအောင်အနေထားရှိတဲ့ဆက်ဆံမှုကိုဒါလည်းဟိုတရားတဲ့ဆက်ဆံမှုကိုပြောတာပဲဗျာနော်ဥပမာခရိယာဘာသာဆိုလို့ရှိရင်မြင့်ရတော့ဒီမှာရှိတာပေါ့နော်သူတို့ကခရိယာဘာသာပဲဖြစ်ဖြစ်ကိုယ်စလဲဘာသာပဲဖြစ်ဖြစ်ဟိန္ဒူဘာသာပဲဖြစ်ဖြစ်တို့ကတရားပဒနာပေါ့ရုပ်ပါဒရားပေါ့တရားပဒနာမဟုတ်ဘူးအဲ့တော့တရားပဒနာမဟုတ်တော့ဗတရားကိုလည်းပဲသိကြီးကိုပြည့်စုံကိုအောင်ထီလို့ဟောနိုင်ရဘူးဗျာတော့အဲ့ဒီလိုမျိုးလို့ဟောတော့သူကဘယ်ဟာပဒနာလို့ဘုရားသခင်ကပဒနာပဲဟုတ်တော့ဘုရားသခင်ကပဒနာဖြစ်လို့ဩဘေးပါတာဖြစ်ဖြစ်ဘုရားရှင်ကိုလည်းပါတာအဲဂျူတုဘုရားဘာသာကဖြန့်ရှိခိုးရဘာသာမဟုတ်ဘူးဗျာအဲ့ဒါအခုတော့ဂျူတုဘုရားဘာသာလည်းဖြန့်ရှိခိုးရဘာသာဖြစ်နေတာပေါ့ဗျာဘာဖြစ်လို့ဖြန့်ရှိခိုးရဘာသာမဟုတ်ဘူးလို့ပြောရတာလဲဂျူတုဘုရားဘုရားဟာလူသားပဲဗျာနော်လူသားဖြစ်ပြီးသူအဲတရားကျင့်လိုက်တဲ့အချိန်ကျတော့တရားပေါက်သွားတဲ့အခါမှာတော့သူဘုရားလို့တော့မှတ်ယူကြတာပေါ့နော်ဒါလည်းပဲဘာတကားလို့ဘုရားလို့တတ်မှတ်တာကိုပြောတော့ပါတကယ်တော့ဘုရားလို့တော့မဟုတ်ပါဘူးသတ္ထာတော့ဟဲ့ကြားပါဗျာနော်သတ္ထာရာဆိုတာဘာလုံးမသိရင်ဆရာပါပဲဥပါဒေါကိတ္တုကြောင်းပြကြတယ်ဒီကလူကြောင်းသားတွေခေါ်ကြမှာလို့ဖြစ်တော့ဆရာပါလို့ခေါ်ပြီလားဗျာအဲ့ဒါလိုပဲကျွတ်တို့ဘုရားလည်းပဲသူဒီကြောင်းပြတာရှိတယ်မြတ်တို့ဆရာတွေဆရာမတွေအကြောင်းသားတွေကိုဟောတာဒီလိုဖြစ်တယ်ကွာဒါဒီလိုဖြစ်တယ်ကွာဆရာတို့မညွှန်ပြဘူးလားအဲညွှန်ပြတဲ့အတွက်အဲ့ဒီလူကိုသတ်ချာသတ်ချာပေါ့ဗျာတော့သတ်ချာလို့အဲ့ဒီလိုပဲကျုပ်တို့ဆရာလည်းပဲနောက်ဆရာတွေဆရာမတွေလည်းအဲသူတည်းတွေ့တဲ့သူတွေကိုသူစကားနာတဲ့သူတွေကိုသူတရားချက်တွေဟောပြောတာလမ်းညွှန်တာပေါ့ဗျာနော်အဲ့လိုဖြစ်တဲ့အတွက်သူလည်းပဲသတ်ချာလို့ပြောခေါ်တာပါပဲကတော့အဲ့ဘယ်ကျူးလို့ဘာပြရောက်တဲ့အခါကျတော့အမြင့်ဆုံးဘာသာကားနဲ့အဲ့ဘာသာကားစစ်စစ်တော့မဟုတ်ပါဘူးဟိုရင်းမှာပဲစာတိကလေးစကားပါပဲကတော့စာတိကလေးစကားပြည့်မယ်လို့လည်းချီးကလေးကအမြင့်မြတ်ဆုံးသူ့ကိုပြောတဲ့အခါမှာဒါဘာလို့ပြောကြမရှိလို့လဲဆိုတာအမြင့်မြတ်ဆုံးစကားနဲ့ပြောတာပူရှာလို့ပြောတာပေါ့နော်ဘာလို့ပူရှာဆိုတာဟာပူရှာလို့ပြောပူရှာဆိုတာပူရီတာလို့ပါဠိစကားလို့ပြောပူရီတာပြောတော့ပါလေကနော်ပူရီတာဆိုတာခေါင်းဆောင်ပြောလေဒီပဲနော်အဲလို့ဆိုတော့အဲ့ဒါကိုပဲဘာဖြစ်ဘူးဘုရားဝါဒရောက်လာတယ်ခင်ဗျဘုရားဝါဒရဲ့သတ်ထားတာကိုလည်းဘာစကားနဲ့အဲပူရှာဆိုတာပြည့်ကိုပြောတာအဲ့ဒီဘေးအတက်ကိုပြင်းတဲ့ပုံစံဖြစ်တယ်။အဲ့ဒီသတ္ထရလို့ခေါ်တဲ့သူတို့ကြားလို့လည်းပူရှားလို့ဖြစ်ကြတာပေါ့နော်။ဟောအဲ့လိုပါဗျ။အဲ့တော့သူတို့ကတော့ဖြင့်သူတို့များလူသားဆိုတဲ့အခါကျတော့သူကဒီဝချင်းတော်သူသွားပြီးတော့နေတာတွေကိုကိုယ်နဲ့သွားပြောင်းတရားဟောလိုက်နေသွားပြောင်းတရားဟောလိုက်ဖြစ်တာပေါ့နော်။သူသွားခဲ့တဲ့နေရာလေးတွေဆိုလို့ရှိရင်အတိုင်းအတူသူသိတာပေါ့နော်ဘယ်လိုသိလဲဆိုရင်တော့ဒါဝတိပီတို့ဝိသာလီပီတို့ပါရဏတိပီတို့ရာဇိုးပီတို့ဟုတ်နော်အဲဆန်းရှိတယ်အဲတိုက်ပီတွေအများကြီးရှိတာပေါ့နော်အဲတိုက်ပီတွေအများကြီးရှိတာမှာအဲတစ်ခါတစ်ခါသူကနေပြီးတော့ရာဇိုးပီမှာရောက်တယ်ပေါ့နော်ရာဇိုးပီမှာရောက်နေတယ်လို့ဟုတ်အာသာဝတိပြည်မှာရောက်ရှိနေတဲ့သူတွေဗာရဏဗာရဏတိပြည်မှာရှိနေတဲ့သူတွေဝေဒာလီပြည်မှာရှိနေတဲ့သူတွေတပိလဝတ်ပြည်မှာရှိနေတဲ့သူတွေဘုရားဝါဒတွေရှိတာပေါ့နော်သူရဲ့လမ်းညွှန်ချက်အရဒါလည်းလိုက်တာပြီးနေတဲ့ပုဂ္ဂိုလ်တွေကိုသူ့ဘာသာဝင်တွေလို့ပြောရတာပေါ့ဗျာအဲ့ဒီသူတွေရှိခိုးတာရှိပါဟုတ်နော်တကယ်လို့သာဘုရားရာဇူရောက်နေတဲ့ရာဇူနဲ့တပိလဝတ်တို့ဝိဝတ်ပြီးလို့ဆိုရဝေကြီးပေါ့နော်ရာဇူနဲ့တာဝတိပြီးလို့
ော်နော်အဲအဲ့လိုဆိုတော့ဟောဗျာတို့ရာဇပြည်မှာရောက်နေတယ်ရေဘာလို့ဒီပြည်ကလူတွေသူပြည်လို့ပြည်ကလူတွေတော့ဒီပြည်ကလူတွေဖြစ်ဖို့နေကြမှာပေါ့နော်ဟုတ်ပါဘူးဟုတ်ပါဘူးနော်အဲသူ့ရဲ့ရုပ်ပုံများကိုယ်ဝယ်နေလားလို့ဆိုရင်တော့ဝေးသေးပြန်နော်ရုပ်ပုံလည်းပဲကိုယ်ဝယ်ပါဘူးပြန်နော်သူ့ရဲ့ရုပ်ပုံလို့ဆိုရင်ရုပ်တုပေါ့ချင်းတုတော့လို့ခေါ်ပါပေါ့နော်အဲ့ဒီချင်းတုဆိုတဲ့သူ့ရဲ့ရုပ်တုဟာတရားမရှိတဲ့နောက်ဘုရားပြိနိဗ္ဗာန်ဆံပြီးတဲ့နောက်အစိုးဆုံးပေါ်လာဒီ400ကျပါပြောတယ်ဟုတ်နော်အဲတတိယသင်္ဃာယနာတင်တဲ့ချိန်ဒုတိယသင်္ဃာယနာတင်တဲ့ချိန်ပထမသင်္ဃာယနာတင်တဲ့ချိန်ကတော့ကိုယ်ကအယုတ်မရှိဘူးဒီလိုဖြားရဲ့ယုတ်တူရှိဘူးပေါ့ဗျာနော်အဲဒီတော့အစီဒီကတော့သူပြိနိဗ္ဗာန်ဆံပြီးမှစီဒီအဲ့ဒါလည်းပဲအဲသူကနေပြီးတော့အဲ့လိုစီဒီလေးတည်ထားလိုက်မယ်လို့ပြောခဲ့တာပါပဲ။ဘာလို့မြင့်မြတ်တဲ့သူတယောက်ယောက်တည်တယ်လို့ရှိလို့ရှိရဲ့။မြင့်မြတ်တဲ့သူတယောက်ယောက်ကိုအလွယ်တကူမေ့လို့မရဘူးပြန်တော့။မှန်ပါဗျာ။အလွယ်တကူမေ့လို့မရတော့သူအထိတ်မှစီဒီတည်ကြတာပေါ့နော်။မှန်ပါဗျာ။အဲ့လိုပဲဘုရားဘုရားလည်းပဲဗာရဏစီလည်းကိုးပဲတာဝတိပြားလည်းကိုးပဲဝိသာလိပြားလည်းကိုးပဲရာဇယုတ်ပြရလဲကိုယ်ပဲဆက်ရှိနေတဲ့တိုက်ပီကလေးတွေပေါ့နော်အဲ့ဒါအပြည့်ပြည့်နေပြီးတော့ကိုယ်ပဲကြားတဲ့သူကလေးတွေဖြစ်တဲ့အခါကျတော့သူ့ဒိဋ္ဌိမှလည်းပဲသူသိပြီးပြီးရောသူပြီးပြီးချုပ်ပြေးထားလိုက်တာမျိုးပေါ့ဘူးပေါ့ဗျာနော်အဲ့ဒီဒီလေးတည်ထားလိုက်တာပေါ့ဒီဒီကလေးဆိုလို့အကြီးမဟုတ်ပါဘူးဗျာနော်အဲ့ဒီဒီပဲဒီဒီဆိုတဲ့စကားလည်းပဲသူ့ရဲ့ဒေတာရဲ့ဓလိထုတ်တာရာဒီပုံစံတော့ကြည့်ပါပေါ့ဗျာเนาะအဲကျုပ်တို့ဘာပြေမှာဆိုရင်တော့ဒီဒီဆိုတာဘာဖြစ်မလဲလို့ဆိုရင်ဟုတ်ဟုတ်တော့ကျုပ်တို့ဖြီးဒီဖြီးဒီတည်ကြရဆိုကျုပ်ဝိညာဏလည်းတတ်နေကြတယ်ကိုယ့်ရဲ့အမျိုးရိုးကလည်းထင်ရှားတယ်လို့ဆိုရင်ဒီဒီဒီတိုင်းတိုင်းမြုပ်ထားလိုက်တာမျိုးမဟုတ်တော့เนาะဒီဒီဒီတိုင်းမြုပ်ထားလိုက်တာမျိုးမဟုတ်တော့ဘူးကိုယ့်ကိုယ်ကိုယ်မေးအောက်ဝိဒရိယမြတ်လို့တဲ့အင်းချိန်မှတ်ခင်တဲ့ဥက္ကူလေးတင်ထားတာပါ။အဲ့တော့ဗမာရောလည်းဥက္ကူတည်တည်လို့ခေါ်ပြန်။ဒီကဲတော့ဥက္ကူဟာတည်တည်ပါပဲလို့ပြောပါနော်။အမြည်ကြီးတဲ့တောင်လောက်မြင်တဲ့ဟာလေးပဲဖြစ်ဖြစ်ဟုတ်နော်။မြည်ကြီးတဲ့50-60လောက်မြင်တဲ့ဟာပဲဖြစ်ဖြစ်ဥက္ကူကတော့ဥက္ကူပဲတော့ငါခေါ်တာပေါ့နော်။ကိုတရုတ်တွေဆိုရင်တော့မှပဲသူတို့ပြပါတယ်ပြကြတဲ့ခါမှာဟုတ်လို့ကြာပါဗျာနော်အဲလို့ကြာသူတို့လည်းငယ်ငယ်လုပ်နေတယ်လို့ငယ်ငယ်ကြီးလုပ်နေတယ်ကြီးကြီးတကယ်တော့အဲ့ဒါကိုလည်းပဲတရုတ်တွေကလည်းပဲဟုတ်ဘူးလို့ပဲခေါ်တာပါပဲဗျာနော်ဟုတ်ဘူးလို့ခေါ်တော့အဲ့ဒီဟုတ်ကဘာလို့မဟုတ်လို့တာတော့ပေးရဲ့သူတို့ဖြေသေးတဲ့ခါမှာသူတို့ဖြေရနေပြီးမွေးခဲ့တဲ့သာသမီဖြစ်တဲ့သူကအဲသူတို့ရဲ့သတ်မိဖြစ်တဲ့သူတွေကလည်းပဲသူတို့လည်းအိမ်ထောက်ကြပြီးသတ်မိတွေလည်းပေါက်ပွားအောင်ပါ။ဟုတ်ပါဗျာ။ပေါက်ပွားပြီလို့ဆိုလို့ရှိရင်အဲ့ပေါက်ပွားတဲ့သတ်မိတွေကိုပုံကူလိုက်ပြ။ဟုတ်ပါဗျာ။လူလာတော့ဒီကြီးဟောဒီကြီးရဲ့ဖြစ်ပွားပြီးတဲ့ကလာဟောနောက်တယောက်အခုသူဖြစ်လာပါပြီ။ဒီကြီးလက်ထမားပေါ့ဗျာ။ဟောအဲ့လိုမျိုးလို့ခေတော့နှက်ပြတယ်ဆိုတဲ့ဟာနဲ့သွားတူတယ်ပြောပါဗျာ။အကျိုးတိုက်ပြီမှာမင်္ဂလာဆောင်မယ်ဆိုရင်အဲဒီရွာသူတယောက်နဲ့မင်္ဂလာဆောင်မယ်ဆိုရင်တခြားရွာလာပြီမင်္ဂလာဆောင်မယ်ဆိုရင်အဲ့ဒါအဲဒီရွာရဲ့နတ်ကနေပြီးတော့ဒီရွာသူကိုသူကအကြီးကဲဘူးရတော့အကြီးကဲဖြစ်တော့မလုပ်ရတော့ဆိုရင်သူရွာသားကလည်းပဲဒီရွာနတ်ကိုဒါတဲ့အလေးပြုရတော့တာဗျာတော့ဘူးရတော့အဲ့ဒါဘာလဲလို့ပြောလို့ရှိရင်ခုပြပါဆိုရင်တော့ဒီရည်တိုက်တာလို့ပေါ့ဗျာတော့ကဲသူ့လေဒီဘာသာဖြစ်နေပဲအတိပတ်ပြုပြပါတော့ပါကြီးပေါ့ဟောငါမင်းကြီးကိုသူပြောတာပေါ့နော်တကယ်တော့သုဒ္ဓသုဒ္ဓအစဉ်ပါလေးတွေကတော့အမှန်လေးတွေကိုပြောပါဗျာနော်အဲအဲ့လိုပါပဲပုဂ္ဂိုလ်ဆိုတာဟာတည်တည်ပါပဲလို့ပြောတာနော်တည်တည်ဆိုရဲပါဠိတရားဆိုလိုက်ပါလို့ပဲဘာလို့ဆိုရဲပေါ့လို့တည်တည်ကွန်ဆိုတာလည်းပဲသ
ိတ်ကြီးဒီပုံမှာစကားစိတ်မဆုံးတော့ဘူးဘောဆိုတာပါတော့လို့ပြန်တော့ဟုတ်တော့နန်းတော့ပဲဟုတ်နော်အမရနကွန်းဆိုတာနန်းလို့လည်းခေါ်တာလေဒီတချို့ရကြတာလေနတ်စင်လို့ခေါ်ကြတာပေါ့နော်နတ်စင်တို့နန်းနန်းတို့နကွန်းတို့ဟာအတူပဲဒီတည်းကကျုပ်ကျုပ်ခန့်ရဟုတ်တယ်ကျုပ်ပြလိုက်တာဟုတ်ဘုံသွင်းထားခဲ့တာနဲ့ကျုပ်ကလည်းပြန်ထားခဲ့တာပါအဲ့ဒါလို့ပါပဲတကယ်တော့အကူဆိုရဟာကသီရိပါပဲသီရိဆိုတာကတော့ကိုယ်ပါပဲကိုယ်ဆိုတာလည်းပဲနန်းပါပဲနန်းဆိုတာလည်းသိပါပဲပေါ့ရတော့အဲအိမ်ပါပဲညာသိရတော့တော့အေကူလည်းသီရိလို့ခေါ်တာပဲအေကူလည်းကွန်းလို့လည်းခေါ်တာပဲအေကူလည်းနန်းလို့ခေါ်တာပဲပေါ့နော်အခုတော့ပြည်ပြေဆိုတဲ့အုတ်ချုပ်တဲ့သူတွေကလာလေနန်းတော်ဆိုတဲ့သူကတော့အဲသူကကြတော့နန်းပေါ့နော်အဲဂျန်တဲ့လူတွေကတော့နန်းလို့ပြောရတော့ဟုတ်နော်အေလို့ပဲပြောရတော့တာဖြစ်သွားတာပေါ့နော်ဒါစကားလုံးနေရောဟာတွေကရွေ့သွားလို့ပြောပါပေါ့နော်သူလူတွေပါလို့ပြောပါနော်အဲ့တော့နာကုန်တို့နာနာတို့ဆိုရရတကယ်တော့အဲ့ဒီနတ်တွေရဲ့အိမ်ကြီးယာကြီးတည်တည်ပါပဲလို့ပြောပါတော့အဲကျုပ်တို့ဗုဒ္ဓဘုရားရဲ့တည်တည်ဆိုလဲတာပဲဗျာနော်တကယ်တော့ကျုပ်တို့ဗုဒ္ဓဘုရားမရှိခင်တော့အဲကျုပ်တို့ဗုဒ္ဓဘာသာတည်တည်ရှိပါဘူးနော်ဘုလိုသာတော့ပြေအဲဗုဒ္ဓဘုရားကိုအဲလူတွေကနေပြီးရှိခိုးတယ်ဆိုတဲ့အလေးထားပဲရှိတဲ့အကြောင်းပေါ်လေအောင်လို့ဒါတွေရှောက်ပြောနေတာပါဗျာနော်အဲဘုရားတည်တည်တွေလည်းမရှိဘူးဟုတ်လားဘုရားယုတ်တုတွေလည်းမရှိဘူးဟုတ်တော့အဲ့ဆိုတော့ပါဗျာနော်ပြီးတော့လေဘုရားကြီးအသက်ရှင်နေသေးတယ်အဲသူက45ဝါရှိတာဘူးဗျာနော်45နှစ်ကြီးတော့ရှိတာလို့ဆိုတော့ပထမတစ်နှစ်ကနေပြီးတော့ဒုတိယတစ်နှစ်တတိယတစ်နှစ်အဲသူကတဏှာတဲ့ဝါဆိုတာလည်းမဟုတ်ဘူးဗျာနော်အဲဝါတွင်လို့ဆိုရဲဘူကာလာပေါ့နော်ဘူကြတဲ့ကာလာဆိုရင်တော့ဒီနေရာမှာရက်လိုက်တယ်တကယ်လို့ဝါဇူလာပြည်နေကိုအာသုံးဘွားရောက်တယ်ဆိုသုံးဘွားမှာရက်လိုက်တာပေါ့နော်အဲဝါဇူလာပြည်နေမှာမန္တလေးရောက်တယ်ဆိုမန္တလေးရက်လိုက်တာပေါ့အဲဝါဇူလာပြည်နေမှာပဲခူးရောက်တယ်ဆိုရင်လည်းခူးရက်လိုက်တာပေါ့နော်အဲ့ဒါကိုသူကဝါသူရဲ့ပြောတာပေါ့နော်အဲသူအဲ့ဒီဘူကာလာမှာတော့ပြန်တို့ခီးမသွားတော့အဲ့ဒါကိုမာဆိုတယ်လို့ပြောရတာပါပဲဗျာနော်အဲဘုက္ကလာခီးမသွားတော့ဘူးဆိုရင်အသေးကျွတ်တယ်လို့ဆိုရဲအဲ့ဒီဘုက္ကလာဖြစ်တဲ့သုံးလပေါ့နော်အဲသုံးလ၄လပေါ့နော်အဲ့ဒီသုံးလလပြီးသွားလို့ဘိုးလည်းပဲပြတ်ပြီလို့ဆိုရှင်တော့ခီးချက်ချက်တာဘယ်ရမနာထွက်နေတာလဲဆိုတော့ဒီရွာပြီးရင်ဟိုရွာဒီမြို့ပြီးရင်ဟိုမြို့ဒီနေပြည့်ရုံနဲ့သူကတော့ဘယ်နေရာမှာမှရပ်ပြီးနေတယ်လို့ဆိုတာမရှိအောင်ကိုထွက်နေတာပဲဗျာတော့အဲလို့ဆိုတဲ့အခါကျတော့ဘုရားဗျာရွေ့နေတာဘယ်နေရာမှာနေနေတယ်လို့ရှိဘူးတော့အဲလို့ရွေ့နေတာပဲလို့ဆိုတော့ကဲဘုရားဗျာကဒီနေရာနေဟိုနေရာရွေ့သွားပြီလို့ဆိုရှိတယ်ဟိုနေရာရွေ့သွားတဲ့ဘုရားဗျာကိုအီမန်ပြီးတခါလာဒီကနေပြီးတော့ပန်းနေပါလိမ့်ယူနေတယ်လို့ရှိတယ်ပါဗျာရလေချီဘူးရနော်အဲစွန့်တော်တွေဘာတွေကတ်တယ်လို့ချီလို့လာတာနော်ဘုရားတရှိတိချာရှိတော်တော်ကဆရာကျောင်းသွားပြီဘုရားဆုံးတတ်တယ်လို့ချီပါဘူးဗျာဟုတ်တော့ဘုရားဖြင့်သူ့တွေကလေးသူဆွဲပြီးတာလားသင်္ကန်းကလေးကိုတောင်းပြန်လာဖို့ပြီးတာလားဟုတ်တော့အဲဒူတာသူ့နောက်ဆက်တယ်ဗျာနော်ကဲလို့ဆိုတော့သူ့ဟာအမြဲတမ်းကိုယ်တခါတဲ့ဟုတ်ပြန်လူခံစားရတာပဲသူ့လာပြီးပို့ပို့တဲ့ဟောက်ထိုင်ကားနေရတယ်လို့ပြည်သူများပြောမရှိပါအောင်မပြောပါဘူးနော်ကဲဒီလိုဆိုတော့ပြည်သူများကိုပူဇော်တယ်လို့ပြည်သူများကိုရှိခိုးတယ်လို့ဆိုတာတွေဟာဘယ်ထာမပေါ်လာတာတို့လို့မေးရတော့မှာပဲဗျာနော်အဲ့ဒါတရားပြောက်တဲ့အချိန်ညမှာဟုတ်တော့တရားပြောက်တဲ့အချိန်ညမှာတရားကိုကူးခွေတာပေါ်လာတာဗျာဟုတ်တော့တရားပြောက်တဲ့အချိန်ကတရားပဲချိန်ပြောက်လို့လဲလို့ပြောရင်အဲဘုရားမရှိတဲ့တော့ဒီကလေးတရားကားတဲ့အရာကြော်ကြော်လောက်ရောက်တဲ့အချိန်ကျတော့ဩဗျာဒီအဘိဓမ္မာကြီးပေါ်လာလို့
ပြန်တော့အဲ့ဒီပြီးတစ်ပါးကြီးပေါ်လာတဲ့ခါကျတရားပြောက်ပြီတရားပြောက်တော့မလိုက်နိုင်ရမယ်ကိုကြည့်ပြန်ဘာလို့လို့ဆိုရင်တော့မင်းတို့ရဲ့ကိုယ်ထဲမှာရှိနေတဲ့ရုပ်တဏ္ဍတွေကိုမြင်အောင်ကြည့်အဲ့ဒါတွေကဖြစ်ပြနေတဲ့ဟာတွေကိုမင်းတို့တွေ့လိမ့်မယ်အဲ့ဒါတွေကအနိစ္စလက္ခဏာရှိတယ်အဲ့ဒါတွေကနှိမ့်သက်နေတာဖြစ်တဲ့အတွက်ဒုက္ခလက္ခဏာလည်းဖြစ်တယ်အဲ့ဒါတွေကမင်းတို့ကိုမင်းတို့တောင်းမှမလို့မရတော့တာဖြစ်တဲ့အတွက်နတ္တလက္ခဏာလည်းဖြစ်တဲ့ဟောသူတို့ကအဲ့ဒီလက္ခဏာဘုရားဟောခဲ့တဲ့လက္ခဏာ၃ပါးကိုအဲသူတို့သိတဲ့ခုနဓမ္မမဟုတ်တဲ့အရာတွေပေါ့ပါနော်အယုံနာနေပေါ့ပါသူတို့ကဓမ္မလို့ကြည့်ပြီးတော့လည်းဒါလည်းလက္ခဏာသိညာတော့တာဗျာနော်ကဲအဲ့လိုဆိုတဲ့အခါကျတော့တခြားတခြားဗုဒ္ဓဘာသာမဟုတ်တဲ့ဘာသာတွေကဘုရားကူဝေကြဟုတ်တော့ဘုရားကူဝေကြတာဆိုတော့ခရစ်ယာန်ဆိုလို့ရှိရင်တနည်းနည်းနေဆိုလို့ရှိရင်တကယ်ကိုဘုရားเจ้าဟုတ်ပဲသွားလုံကူမလုံနဲ့ဗျာနော်ဒီရောက်တဲ့သူကလည်းဈေးမြောင်းနဲ့အဲတောင်ရလုံတဲ့သူကလည်းတောင်ရမခင်းနဲ့တကယ်ကိုအသာယူရတဲ့နေပဲဗျာနော်အဲ့ဒါအကျွတ်တို့ကြားလာတဲ့အခါကျတော့တောင်ရလုံတဲ့သူဘုရားကလည်းတောင်ရတော့ခြင်းတာပဲနော်ဒီရောက်တဲ့ဈေးတွေလည်းပဲအဲရောက်တာပဲကနော်အခုဘာလုပ်ဖြစ်ဖြစ်လုပ်ကြတာပဲလို့ပြောပါတော့နော်ဒီလိုအသက်၃၀နဲ့၅၀လောက်ကဘုရင်ကိုရောက်သွားတယ်ဘူတာကိုရပ်ဖက်ရောက်သွားတယ်ပေါ့ဗျာအဲဘူတာကိုရပ်ဖက်ရောက်တဲ့အခါကျတော့ဘုရားဘာသာကတော့ရှားပါးပြီးဒီဖြစ်သွားတယ်ကျန်နေဘူတာဘာသာကိုဗျာကျန်လည်းပဲသူတို့ကကပြီးတော့ဗျာတော့အဲလို့ဆိုတဲ့အခါကျတော့ကိရိယာနေပဲများနေတာတော့အဲကိရိယာနေပဲများတော့တနည်းနည်းနည်းနေဖြစ်သလားမဟုတ်ဘူးလားလို့ဆိုတော့သိတာတာပါလေတနည်းနည်းနည်းနေဆိုလို့ရှိရင်လူလေးတွေကဝေကောင်းစားလာလေးတွေဟုတ်ပြီလားချောက်လဲနေကြတာဘာလို့မလို့ဘူးတော်တဲ့သွားပြီးတော့ကျိန်ခုခုတ်စားနေရတယ်လူတို့ညှိုးစားနေရတယ်လို့ပြောတယ်ကလည်းညှိုးလို့တော့ကျေဘူးလို့လည်းမဆောက်ဘူး။အဝေါကောင်းစားလာလေးဘုတ်ပြီးဒီကလာသူတို့အေးလဲနေကြတာဗျာနော်။အဲအဲ့လို့ဆိုတော့ဟောသူတို့ဒီမှာခရီးရန်ရောက်တာလည်းသိကြတယ်ဟုတ်ဗျာနော်။အဲနေကလေး50တောင်းရှိတာသေးတဲ့အချိန်ပဲကျေရောက်တဲ့အချိန်ပါဆိုတော့ပေါ့နော်။အဲအဲ့လို့ဆိုတဲ့အခါကျတော့သူတို့သူဆုံးမတိုင်းအပိကဒီလူတွေကလိုက်နာကြတာဗျာနော်။အဲတို့ဒီခါရေဖျားရှိခိုးရတာဖြစ်အရေးထားလိုက်တာဖြစ်တော့အဲ့ဒီနေ့ကိုတနည်းနည်းနေ့လို့ပြောဦးရသူကဘုရားနေပြောတာဗျာအဲအဲ့ဒီရတူရတာတွေကဘုရားနေလို့ပြောတာဗျာနော်အဲ့ဒါအဲ့ဒီမှာသာလားလို့ပြောတော့ကျုပ်ကတော့အဲ့ဒီပဲရောက်ခုတာဖြစ်တဲ့အတွက်အဲ့ဒီမှာတူတာပေါ့နော်သူချင်းတော်ကလူတွေကလည်းပြောတယ်ဗျာသူချင်းတော်မှာတဲ့ဟာတနည်းနည်းနေ့တို့ဘာရှိဟုတ်တော့ဈေးတယ်ဒီလက်ပိတ်တယ်မရှိဘူးဒါလည်းတော့အဲအဲ့လိုပဲဒီတော်သွားချတဲ့သူလည်းသွားဘူးပိတ်တယ်ပေါ့နော်သူကတင်းနေနေအလုပ်ကိုလုပ်ဘူးလို့ပြောကြရတော့နော်သူတို့ဘုရားနေဖြစ်တဲ့အတွက်ဘုရားကိုပဲသူကအောက်ပြရမယ်နေပဲကဲသူတို့ကအဲ့လောက်ကြည့်ဘုရားကူပေးကြတယ်ဒီပြန်နော်အဲ့လိုပဲမူစလင်လည်းအဲ့တိုင်းပဲရှိပါတယ်ဗျာနော်အဲဟိန္ဒူတို့ဗုဒ္ဓဘာသာတို့ကလည်းပဲအဲတကယ်ကြတော့ဘုရားပဲကူကြရတော့အာဗျာနော်ဆရာပဲကိုယ်ကိုကြားတော့အဲ့တော့ဒီဘုရားကိုယ်ကိုရတဲ့စနစ်ကဘုရားလာတာတုံးလို့ပြည့်ရဲ့အဲကိရိယာနေမှုဒီနေ့ပြန်နေကူးလာတာလို့ပြောတော့ဘယ်လိုမြင်နေဗျာနော်အဲဘုရားရှိခိုးကြတယ်ဆိုတော့ဟိန္ဒူကလည်းရှိခိုးမှာပေါ့ကိရိယာနေမှုဒီနေ့လည်းရှိခိုးကြတာပေါ့နော်ဗုဒ္ဓကဖြင့်ဗုဒ္ဓလက်ထက်ကဘုရားရှိခိုးတဲ့စာရယ်လို့တဘုဒ္ဓလေးကြားခဲ့တာကိုတွေ့ဦးကြတကယ်တော့ဘုရားဘုရားကိုရှိခိုးတယ်လို့ထင်တော့ဘုရားရှိခိုးကြီးတန်ခေရမှာပေါ့တော့တန်ခေရမှာရှိဘူးအဲလို့ဆိုတော့တကယ်တော့ဒါတရားရှိတော့ကတော့ဘုရားကိုအလေးထားဘူးဟုတ်တော့တရားပဲအလေးထားတာပေါ့တော့အဲနောက်ကြတဲ့တရားကိုတရားကလည်းကြောက်ကြောက်တော့ကွဲတဲ့ဖြစ်သွားတဲ့အခါကျတော့အဲဘုရားကိုရှိခိုးကြတော့ဟာဗျာတော့နောက်တစ်ခါတရားကိုပြန်ပေါ်လို့တော်တော်ကြီးပေါ်သွားတဲ့ခါကျအဲ့ဒီဟာလေတရားတော်လည်းမဟုတ်ဘူးပေါ့ဗျာနော်တရားမဟုတ်တာတခုကိုတရားလို့ခေါ်တဲ့ခါကျတော့တရားဟောယုံနေမှာပြီးတော့ဒါကြားယုံနေမှာပြီးတော့တကယ်လို့ဟောတာဆိုတာကို
နှုတ်ရတယ်လို့ပြောရတာပေါ့နော်ဒါကြားတယ်လို့ဆိုတာတော့လည်းပဲဓာယူတယ်လို့ပြောရတော့တာပေါ့နော်တကယ်တော့ဟောကြားချက်ကိုညွန်ပြချက်ကိုဓာယူတာကိုဓာကြားတယ်လို့ပြောရတော့ပါပဲအဲ့ဒီညွန်ပြချက်လောက်တာကိုပဲတရားဟောတယ်လို့ပြောရတော့ပါပဲဟုတ်တော့အဲ့ဒီတရားဟောတယ်လို့ဆိုတဲ့ဟာကတကယ်တမ်းကြတော့ရသော်ဘုရားရဲ့တရားကဟောပြောတာပဲဘုရားပြတယ်လို့ရှိဟုတ်ဘူးနော်အဲအခုထေတော့တရားအဲ့လိုလေးဟောပြောရုံနဲ့မရတော့ဘူးဗျာနော်အဲဘယ်လိုလုပ်ရတော့ဆိုရင်တော့လက်တွေ့ဈာမလားထိုင်သူ90ဖြင့်90တရားဖြင့်တရားဟုတ်နော်အဲတဏှာကြီးဖြင့်တဏှာကြီးထိုင်အဲဒီနေ့ကိုတဏှာကြီးဘောက်3-4ခါထိုင်မှာဖြင့်3-4ခါထိုင်အဲ့လိုကိုတသက်မှမကိုလုပ်ရတော့တာဗျာနော်အဲ့ဒါပါလဲလို့မေးလို့ရှင်အဲ့ဒါတော့ယောဂပဲเนาะယောဂဆိုတာကတော့ဒါယောဂီအဖြစ်ပါဗျာเนาะအဲအဲ့လိုဖြစ်သွားတာဗျာเนาะတကယ်တော့ကျုပ်တို့ဘုရားမှာယောဂီရှိဟုတ်ကဲ့เนาะယောဂီဆိုတာကဒေါကြီးဆိုတဲ့အတူတူပဲဗျာเนาะဒေါကြီးဟိုပဲဒေါကြီးဆိုတာဟာယောဂီဆိုတဲ့စကားနေပြောရတာသားတယ်ပြောလို့ရတယ်ဗျာเนาะအဲကြည်လည်းပဲကြည်နေပြောလို့ရတယ်ဗျာနော်အကြည်လည်းကြည်နေကြည်နေကြည်နေလည်းအသာပြောလို့ရတယ်ညနေစားနေလည်းပြောလို့ရတယ်ဆိုတော့ဟောကြည့်ကြည့်သွားတာဗျာနော်အဲ့တော့ဤသို့တရားထုတ်နေကြတယ်ဆိုတာဟောကြည့်ကြည့်ကြည့်ကြတာလည်းသူပြောပါဗျာနော်အဲအဲ့တော့ဟောကြည့်ကြည့်တာတွေရောယောက်ျားတွေဆိုတော့ဆိုပြီးပေါ့ဗျာမိန်းမတွေဆိုတော့ဇောကနီလို့သူပြောဟဲ့ဆက်တော့ယောဂီနီခေါ်တာပေါ့ဗျာယောဂီနီကိုဘာလို့ပြန်လဲဆိုတော့တော်ကနေဆိုတာသုံးပါရှိပြောတာပဲเนาะရှုခစ်တကယ်ကြတာပဲเนาะဒီလိုခုခေါ်နေတာအာသောကနေတွေတော့လည်းနေနေဟုတ်တော့အဲလိုပြောတာဗျာအဲ့တော့လူတွေကတော့လွဲကြပါတယ်ဗျာလွဲလွဲချော်ချော်ကြီးပေါ့เนาะအဲသောကနေလမ်းနေလည်းလုံနေပဲသောကြီးလမ်းနေလည်းလုံကြတာပဲဗျာเนาะတကယ့်ဘုရားရဲ့တရားကအဲ့လိုလုပ်ရတာမဟုတ်ဘူးဘုရားညွန်ပြတာပဲဖြစ်တယ်လေဟောဒါရီဒါရီဟာတော့မတရားဘူးဗျာအဲ့မတရားဆိုတာကိုသိဖို့ရတယ်ဟောလက္ခဏာကိုငါပြောပြမယ်အနိစ္စဖြစ်တယ်ဗျာဟုတ်တယ်လားနော်အနိစ္စဖြစ်တယ်ဆိုတာမတရားလုပ်လို့ရှိရင်ပျက်စီးတယ်ကွာပေါ့နော်အဲ့အဲ့ပျက်စီးတာကိုပါဠိလိုပြောလိုက်တော့အနိစ္စလို့ပြောလိုက်တာဟာအဲ့မတရားတွေမှာဘာလက္ခဏာရှိလို့ဆိုပျက်စီးတဲ့လက္ခဏာရှိတယ်လို့ဘာလို့ပြောတာပေါ့နော်ပါဠိလိုကတော့အနိစ္စလက္ခဏာရှိတယ်လို့ပြောတာပေါ့နော်ဟုတ်တယ်ပေါ့မတရားတာလုပ်ကြည့်ပါလားနော်ပျက်စီးတာပဲဗျာနော်ကိုဘာဘူဂျူဂျီဥပေအောင်နိုင်လို့ဆိုတဲ့လူတွေကသူစေကာကြုံကြီးပြတော့ကာကြုံကြီးကနေပြီးတော့ဩတဲ့ပြည့်ရဲ့အချိန်ကဥဒေလို့ဆိုရတာလည်းပါသမထဆိုတဲ့သူဟာအဲကာကြုံကဖြိုးလို့မရစိတ်ဓာတ်ကလည်းဖြိုးလို့မရဘူးဟုတ်တော့အဲအဲ့ဒီလိုပဲတခါတည်းဘယ်ရဲရမှလည်းပဲရဲကြုံကလည်းဖြိုးလို့မရဘူးဟုတ်တော့သူ့ဘူလူကဖြိုးနေတော့ဆိုရင်တော့အပြည်သူလူရဲ့လွတ်တော်ပေါ်တာနော်ဒါအပြည်သူလွတ်တော်ပေါ်တာပြည်သူလွတ်တော်ကနေပြီးတော့သူ့ကိုသိသိပြီးတော့တခါတဲ့သူ့ရဲ့ဒါသုံးဖို့တပုတ်ဖြစ်နေပြီးတော့သူ့လွတ်တော်ကိုယ်စီလေးရနေတော့သူဟာတော့ကြည့်ဒါသဗ္ဗတဖြစ်ခဲ့နေပြီးတော့ရေးယူခံရတတ်ပြီးလို့ဟုတ်တော့အဲ့လိုမျိုးလို့သုံးဖြတ်တဲ့အခါမှာမှသူကနေပြီးတော့သဗ္ဗတဖြုတ်လို့ရတာပေါ့ဗျာဒါအခြေအဥ်တွေတည့်ရဲ့ပြောအဲပြောတာတနည်းကတော့အသူ့ကိုတခါတဲ့သိသေးတဲ့အခါမှာအဲ့ဒီသောတာရည်ရည်ပြောပြန်ပြောသွားတယ်သူ့ကိုဟိုးတဲ့ဆမ်းမဲ့လူတွေလာတယ်တဲ့နှစ်ယောက်သိပူကြီးတွေပေါ့နော်အဲ့လိုလာတဲ့အခါကျတော့ခင်ဗျားမကြမ်းမာတဲ့အတွက်သဗ္ဗတအဖြစ်ကနေပြီးတော့ခင်ဗျားနှုတ်ထွက်တယ်ဆိုလုပ်ပေးပါပေါ့လုပ်ပေးပါလို့ဆိုတဲ့အခါကျတော့အာတော့ကျွန်တော်ကတော့ဘယ်လိုအေးမလို့ရခင်ဗျာအန်တရဖြစ်နေတာသူဒီလောက်တားနိုင်ဘူးရဟောတယ်သူကတော့မလုပ်ဘူးသူပြောတယ်ဆိုတော့ဟောတယ်နော်ဟောအဲ့လိုမျိုးလို့သူ့ဟာသူကိုထွက်တဲ့အခါကျတော့ကဲဆားနေဗျာဆိုပြီးတော့သူဆားလိုက်ကြတော့ဆားမယ်ခွေရှိတယ်သူတို့ဘသူဘလူကဖားနေလို့ဆားတာဆိုတော့ဩဥပင်းအောင်လိုက်ဆားခဲ့တာသူလို့ဆိုရင်သူ့ဟာခြေကားဥတွေကိုချိုးပေါက်ပြီးတော့သူပတရားသွားတော့သူပြောကြသူသိစာပြက်သွားတယ်ဟုတ်တော့တရားတဲ့ဒိသာပြည့်သွားပြီတော့ဗတရားတာဖြစ်သွားပြီတော့အဲ့ဗတရားတာဖြစ်တော့အာလက္ခဏာရောက်တာလို့
ဲ့ဒါပြောလိုက်တာပဲမတရားတာပျက်စီးတဲ့လက္ခဏာရှိတယ်ဟုတ်ပါဘူးလေဦးမရောလိုက်တာလည်းအဲပျက်စီးတဲ့လက္ခဏာတွေဝင်လာတော့တာဗျာနော်ဒီလူတွေကဆန္ဒပြကြတာသံမုတ်တိပြီးထုတ်ကြတာဗျာနော်ဒါလက္ခဏာပဲမဟုတ်လားဗျာနော်ကဲသံမုတ်တိလို့မရတဲ့ခါကျသံမုတ်တိရဲ့ပဲဆက်မသွားဘူးလို့ဆိုတဲ့ခါကျတော့လမ်းမောထွက်လာပြီးတော့ဆန္ဒပြကြတာလူကြီးကနေလမ်းမောထွက်လာပြီးဆန္ဒပြပြီကြောက်ရွံ့ပြီးတော့တောင်းမှအဲ့ဒီလူကြီးမှကလည်းတရားစစ်တွေရှိတယ်ဗျာကောင်းနေတဲ့ပါပေါ့နော်အဲ့ဒီတရားစစ်တွေကလူတွေထွက်လာရတယ်ကွာပဲလူတွေကြီးရနေတော့တရားစစ်တွေကထွက်မှာပေါ့ထွက်ပြီးဆိုရင်အဲ့ဒါလာရမှာဗျာနော်ဒါလည်းသူကမလာဘူးနော်ကဲဒါလို့ဆိုရင်တော့အဲ့ဒီလူတွေကငါ့မှာတနတ်ရှိတာပဲအဲ့တော့ငါ့တပည့်တွေကိုတနတ်နဲ့အပြစ်ခိုင်းမယ်ပေါ့ပေါ့အဲ့တနတ်နဲ့အပြစ်ခိုင်းတဲ့ခါကျတော့လည်းပြင်ကောင်းတော်ပြတာလေဗျာနော်တော့ဘယ်ခါလဲအနေပြီးတော့မှဆိုရင်အမျိုးသမီးကလေးတယောက်နော်အမရသက်သက်ခိုင်းတယ်လားအဲသူအဖေနာနေကြည့်နေတာလို့တော့ပြောတယ်ဆန္ဒပြတာလည်းတော့မဟုတ်လားနော်အဲအဲ့ဒါကိုဒီခါလဲကောင်းပြချင်တာကဖတ်သူလဲပြီးသေးတာလားနော်အဲအဲ့လိုမျိုးလို့သူကလည်းလက်စောင်းပြလိုက်တာပေါ့ဗျာနော်အဲလက်စောင်းပြလိုက်တဲ့ခါကျတော့ပြက်စီးတဲ့သူကပြက်ကိုအပြက်နေချင်းဆိုင်တာဟုတ်ရနော်အဲအဲ့လိုဆိုတဲ့ခါကျဟာဒီတော့သူပြန်လိုက်လာပါဆိုပြီးပါလားအဲနောက်ကြတော့ဒါတို့တွေလည်းပဲသူ့ရဲ့လက်နဲ့ကြည့်နေလို့ဖြစ်ကွာတို့ကလက်ကြည့်တယ်မြောက်တယ်လို့ဖြစ်ကိုတို့လည်းလက်နဲ့ကြိုက်ပါပဲဆိုတော့ဟောလက်နဲ့ကြိုက်ရပါပဲသူတွေကနော်အခုကြတော့တကယ်ကိုကိုကသူပြည့်စည်ရတဲ့အဖြစ်ကိုရောက်တော့ပဲလို့တတိယလူတွေကပြောနေကြပြီဗျာနော်ပြောနေကြပြီအဲ့လိုပြောရင်တကယ်လည်းပဲသူပြောနေကြပြီဆိုတဲ့အခါမှာတော့နောက်ဆုံးပြီးတော့အဲ့ဒီထိုက်သွားပါပဲဗျာနော်အဲ့ဘာဖြစ်လို့လဲဆိုရင်တရားလို့ပြည့်စည်ရပါဘူးတရားရဲ့မပြည့်စည်နိုင်ဘူးနော်တရားရဲ့မပြည့်စည်နိုင်ဘူးတရားလို့ပြည့်စည်ရတာမတရားမှာဘာလက္ခဏာရှိတယ်လဲလို့ဗျာသိချောက်လားအနိစ္စလက္ခဏာရှိတယ်လို့ဟုတ်တယ်နော်အဲ့မတရားရဲ့အနိစ္စလက္ခဏာရှိတယ်အနိစ္စလက္ခဏာပဲရှိတာလားလို့ပြီးတော့ကိုယ်ကိုယ်ကိုအစိုးမရဘူးပေါ့ဗျာအကိုယ်ကိုယ်သူမရဘူးလို့ဆိုရင်အနတ္တလက္ခဏာရှိတယ်ပြောပါတော့ဥပမာဥပမာလိုက်ကိုဒီခါလဲဘာလဲဟိုလေအာရှယာကနေပြီးတော့ပေါ့နော်အာရှယာကနေပြီးတော့ကျွန်တော်တွေ့ကျင်တဲ့လူတွေဒီလိုဒီလိုဖြစ်တယ်အာရှယာရဲ့ကိုယ်တည်းသူ့ကိုအာရှယာကိုခေါ်ပြီးတကယ်လားချက်၅ချက်ဒီပြူလာတော့လက်ခံလိုက်ရတယ်ပေါ့နော်ဒါဆိုသူ့ကိုသူအစိုးရသေးတော့လားဗျာအာကျွန်တော်လက်ခံနိုင်ဘူးလို့ပြောနိုင်တော့မပြောနိုင်တော့သူလက်ခံတော့လာနေတယ်လက်ခံလာတာကိုသိဦးမပေါ်ပဲနဲ့ဘဝနေပြီးတော့တကယ်တောင်းရှိတဲ့သူတွေကိုလာတွေ့မှာနော်အဲတောင်းအရှိဆုံးလူကဆိုရင်တော့သာသူကြီးလို့တာကလည်းဒီတော့ဒါကြီးလို့ဆိုရတယ်တောင်းအရှိဆုံးလူတွေအဲလူတွေကိုတွေ့မှာအဲတွေ့မပေးရမယ်သူတို့မပေးနိုင်ဘူးတဲ့သူ့လူကိုပြောခိုင်းတာပေါ့နော်ဟုတ်ဒါလို့ဆိုတော့လေသူ့ကိုသူသူ့ရရလားဗျာမရဘူးဗျာသူ့မရဘူးဗျာသူ့မရတော့ဘာလဲပြန်ပြီးညစ်တော့တာဗျာနော်အေးဒါဆိုရင်တိရခာအာဇီယံစီဝေးဆိုရင်တော့အဲသူ့ကိုတက်ဖွဲ့ပေးဖို့ရသူ့ဖြုတ်ကြတော့အဲလို့စီဝေးကြမယ်ပေါ့လေဒီနေ့တော့ဖြုတ်ဖြတ်ပါလို့ကြားတယ်ဗျာနော်ကဲကြားတာနေထားရကဲသူ့ကိုသူဘိုက်သေးတော့ရလားဗျာဘိုက်တော့ဘိုက်တော့သူကြီးတယ်လို့ဖြစ်လို့မရဘူးနော်ကဲဒါအနတ္တပဲဗျာနော်အာယုံနိုင်ရဲ့လက္ခဏာဟုတ်လို့လားတကယ်နော်တကယ်လူရဲ့လက္ခဏာအားကြနော်အဲ့ဒီလူကလည်းပဲသူ့ဟာသူလက္ခဏာရောက်လာတာမဟုတ်ဘူးအဲ့ဒီလူရဲ့မတရားတဲ့အမှုကြောင့်မတရားတဲ့အမှုမှာကပ်ပါလာတဲ့လက္ခဏာအားကြနော်အဲ့ဒီလိုဆိုတော့ဟောမတရားတာတွေကညတ်တာလက္ခဏာလည်းဖြစ်တာအနိစ္စလက္ခဏာလည်းဖြစ်တာဒုက္ခလက္ခဏာရောမပေါ်လွင်ဘူးလားဗျာအဲသူဆိုရင်တော့တကယ်အဲ့လိုတော့ပြောမှာမဟုတ်ဘူးလို့ပြောကြတယ်နော်အဲအဲ့လိုများအဲ့လိုမပြောဘူးလို့ဆိုရင်တော့ဦးနောက်ကလည်းပဲတပြေးတပြေးနဲ့အဲတရားစီအားရရရော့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 ကုန်ပါဗျာနော်ရမရည်တွေလည်းချွေရေကုန်ပါဗျာနော်အဲလိုမျိုးဖြစ်တယ်အဲ့တော့အဲဒုက္ခလက္ခဏာဆိုတာဒုက္ခရဲ့လက္ခဏာမဟုတ်ဘူးဗျာနော်ပြောစင်တော့ဒီမတရားမှုရဲ့လက္ခဏာဗျာနော်တကယ်လို့တရားနေသေးလို့ရှိရင်ယုံနာနေရှိနေတာပဲဗျာဒုက္ခမရောက်ပါဘူးဗျာနော်တရားနေလို့ရှိရင်ယုံနာနေရှိနေတာပဲဗျအနိစ္စလက္ခဏာလည်းမရောက်ပါဘူးဗျာတော့တရားနေလို့ရှိရင်အဲဒါသူ့အနေနဲ့မ
နတ်တာလက္ခဏာလည်းမရောက်ပါဘူးဗျာနော်တကယ်လို့မှာတရားတည်လို့ရှိရင်ယုတ်တန်တွေရှိပြီပဲလေအဲ့ဒီယုတ်တန်တွေဟာတရားတဲ့ယုတ်တန်တွေဟာနိစ္စလက္ခဏာလည်းမရောက်ဘူးနတ်တာလက္ခဏာလည်းမရောက်ဘူးဒုက္ခလက္ခဏာလည်းမရောက်ဘူးဗျာနော်ဒါကိုကြည့်ရပြန်ဩဒါယုတ်တန်ရဲ့လက္ခဏာမဟုတ်ဘူးဟာအဲ့ဒီယုတ်တန်တွေကိုဖောက်ပြန်လိုက်တဲ့အလုပ်တွေကိုလုပ်တယ်မတရားတာကြောင့်မလို့ဒါနိစ္စလက္ခဏာဒုက္ခလက္ခဏာနတ်တာလက္ခဏာရောက်တာလို့ဒီမကောင်းတာပေါ့ဗျာနော်အဲအဲ့လိုမျိုးပဲနဲ့တွေးဖယ်သွားပြီးကြလားဒီယုတ်တန်တွေကဒါလည်းအနိစ္စဒုက္ခအနတ္တနဲ့လုံးကြော်တာဗျာနော်အဲ့တော့ဒီမတရားကိုအဲဒီလက္ခဏာတွေပေါ်တာကိုမလေးစားတော့ဒီမတရားကလက္ခဏာတွေပေါ်တာပေါ့ဗျာနော်ရှင်းခါတော့ရှင်းပြင်းဆိုတဲ့သူတွေဟာလည်းပဲအတော်များများမတရားမှာပဲဗျာတရားတဲ့ရှင်းပြင်းလို့ဖြစ်ရှိမှာတော့ဘုက္ခုလို့ပြောကြပါလေဗျာဒီလိုစားရပြီလေမှာတော့ဒီလိုကောင်းချင်မြင်ဆိုတာလေးတွေအစ်ကိုကပြောကြတာပေါ့ဗျာနော်ဒီလိုကောင်းချင်မြင်လေးတွေလို့ဆိုပဲလေတကယ်တော့သူတို့လည်းပဲသူတို့ဘက်ကပါတယ်လို့ဒီလိုကောင်းလို့ပြောတာပါဗျာတကယ်တော့နော်တကယ်တော့သူလည်းပဲလူတယောက်ပဲဥစ္စာနော်အဲလူတယောက်ပဲလို့ဆိုတော့ပြည်သူတွေရဲ့အခွင့်အရေးနဲ့သူ့အခွင့်အရေးနဲ့ကတော့အစတကယ်ဒီဘိုက်တစ်ခိုင်းလောက်ရှိမှာနော်ပြည်သူနော်သူ့ခင်ရေးရတော့တခါတည်းအဲ့ဒီဟာတဲ့အသတကလေးလောက်တာပါလို့ပြောကြတယ်နော်ဒီလူတယောက်ရဲ့အခွင့်အရေးတဲ့ပေါ့ဗျာနော်အဲအဲ့လူဆိုတဲ့အခါကျတော့ဓာကြီးဒီလိုလုပ်လို့တော့ကောင်းမှာပါဗျာနော်တကယ်တော့သူကပြည်သူကိုအုပ်ချုပ်ရတာဖြစ်တဲ့အတွက်အုပ်ချုပ်တဲ့အခါမှာအုပ်ချုပ်မှုကိရိယာဖြစ်တယ်သို့မဟုတ်ဆွဲမှုရတော့နည်းနည်းတော့သာမှာပေါ့နော်ဒါလည်းပဲပြည်သူအုပ်ချုပ်ဖို့အတွက်ပဲသာရမှာသူ့အတွက်သာရမှာပို့ဘူးရနော်အဲ့လိုဆိုတော့သူ့တော့ဘောပဲသူ့အတွက်ကွာသာရာကြီးကွာသာပေါင်းများတာပြည်ကြတာပေါ့ရနော်အဲ့လိုဆိုတော့ဒီတရားမှမတူဘူးသူပြောမှာပေါ့နော်အဲ့တော့အဲ့ဒီရှင်မြေနေဆိုတဲ့သူကအဲတကယ်ကျတော့သူ့ကအုံချုပ်နေတာဆိုတဲ့အကြောင်းကိုခုနကတော့ယုံနာနေကအနိစ္စဒုက္ခအနတ္တပဲသူကနေပြောကြည့်နေတာဗျာနော်အဲအဲ့လိုဖြစ်တဲ့သူလည်းအမားပြင်လို့မရဘူးဖြစ်တာပေါ့ဗျာနော်ဒီလိုဘုရားဗျာတော့ဟုတ်ကြတာတော့အဲမတရားတွေဖြစ်တယ်အကုသိုလ်ကံနေကာမကုသိုလ်ကံနေဝိပါကုသိုလ်ကံနေအာယဘကုသိုလ်ကံနေဒီကံနေနဲ့အတူတူဖြစ်တဲ့ဝိသက်တွေဒီကံနေကိုဖြစ်စေတဲ့ကိလေသာတွေဟုတ်တော့ကိလေသာတွေကံနေဝိသက်တွေအဲအဲ့ဓာတွေကိုကြည့်လိုက်တဲ့အခါကျမှဩဒီကံလို့ရင်ဒီဝိသက်ဖြစ်တယ်ဟာဒီဝိသက်ဖြစ်လို့ရှိရဲ့သူ့ကိုယ်သူမပိုင်တော့အဘဘီလိုလဲဆိုလို့ရှိရင်ဒီဘက်ဖြစ်ပြီးလို့ဆိုရင်တခါထပ်ပြီးဒီကိလေသာလည်းပြန်ပေါက်တာပဲပေါ့နော်အဲဒီကိလေသာပြန်ပေါက်ပြီးလို့ဆိုချင်တာတော့ဒီကံကိုလည်းပဲထပ်လုတာပဲဒီကံကိုထပ်လုပြီးလို့ဆိုလို့ရှိရင်တော့လည်းဒီဝိဘက်ပဲပြန်ပေါ်တာပဲလို့ဆိုတော့ဒီဝိဘက်ကတော့ဘယ်လိုဖြစ်လို့ဆိုတော့ဒီမှာဒီကံလုတာကပြီးပြီပူရတာ ड़ी ပြင်ရတာ ड़ी ဟုတ်တော့သူရရတာ ड़ी ငူကြွေးရတာ ड़ी စသည်ပဲဖြစ်ပြီးတော့ဒုက္ခတွေလည်းရောက်တာမဟုတ်လားဗျာအဲ့တော့အဲ့ဓာတွေကသူ့ကိုလွတ်လပ်တော့တော့အဲ့လိုမျိုးလိုဖြစ်တဲ့အတွက်ဒီကံဒီဟာတကယ်တိုင်းကတော့ဒီကံဒီရဲ့ဖြစ်ပွားနေပုံကိုသိတယ်လို့ဆိုလို့ရှိရင်တော့အဲဒီလက္ခဏာတွေသိတာပေါ့နော်ဒီကံဒီရဲ့ဖြစ်ပွားနေပုံကိုလည်းမသိတော့ဘူးပြောတာဘယ်လိုမသိတော့ဆိုရင်တော့အဲဒီကိလေသာတွေကလည်းကိလေသာဖြစ်ပြီးပြတ်သွားတာပါဟောသူတို့ဒီလိုပြောတယ်ဗျာအခါဒီကံနေလောက်ပြန်တော့လေဒီကံနေရာလည်းပဲလုတ်ပြီးပြတ်သွားတာပါတခါဒီဥပ္ပတ္တိပေါ်တော့လည်းပဲဒီကံနေကြောင့်ဥပ္ပတ္တိပေါ်တယ်လို့ထင်ဘူးဗျာနော်ဒီဥပ္ပတ္တိကလည်းပဲဖြစ်ပြီးပြတ်သွားတာပါပေါ့အဲ့လိုပဲဖြစ်ပြီးပြတ်သွားတာဖြစ်ပြီးပြတ်သွားတာနဲ့ဆိုတော့ဘာမှဖြစ်ပြီးနောက်အဲနောက်တစ်ခုကိုဖြစ်သေးတာအဲ့ဒီနောက်တစ်ခုကလည်းဖြစ်ပြီးနောက်ဒီတဲ့နောက်တစ်ခုကိုဖြစ်သေးတာလို့ဆိုတာသူမသိဘူးဗျာဆက်တာဟုတ်တော့ဝိဇာပိစီအသိခါရာသိခါရာပိစီအဝိညာဏနဲ့ဘုရားဟောကြလို့ရတော့ရရပြီမလို့လေသူယူဖို့ရတော့ပဲရတကယ်အဝိဇာကနေပြီးတော့ဒီခါရာဘယ်လိုဖြစ်နေလဲလို့သူမသိဘူးဗျာဒီခါရာပိစီအဝိညာဏဆိုဒီခါရာနေဝိညာဉ်ဘယ်လိုဖြစ်နေလဲလို့သာသိဖို့မသိဘူးဗျာနော်အဲ့တော့ဘာဖြစ်လို့လဲပရိစ္ဆေသဘောကမသိဘူးဗျာပရိစ္ဆေသဘောကမသိဘူးလို့ဆိုတာမတရားရဲ့ဖြစ်ပွားပုံတရားပေါ့မတရားတွေဖြစ်ပွားနေတဲ့မတရားကအဲဖြစ်ပွားနေတဲ့ဟာရဲ့ဆက်တိုက်ဖြစ်နေတဲ့ဖြစ်ရကို
တရားလို့ခေါ်တာကတော့ဥပါဒစုပဲဟောဒီမျက်ပင်ကလေးတွေဟာဩအခုလိုမိုးရဲမှာကြာသူတို့ကနေပြီးတော့ဖြစ်ထွက်နေပြီဗျာနော်ပြီးရေမိုးပုတ်သွားပြီဆိုသူတို့ကသိကုန်ကြဗျာနော်အဲသိကုန်ကြပြီတော့မလို့နောက်ထပ်မိုးလေးကြာတော့ပဲဆိုလို့ချင်းဒီခါထပ်ပြီးတော့သူတို့ကလည်းကြာပေါက်လာကြဗျာနော်ဒီမျက်ပင်တန်တရားပဲဗျာဒါတော့အဲကျုပ်တို့ရင်တော့တော့ကဘာစီကြီးပြီးပြီးတော့ရင်တမဲကြီးနဲ့ငိုလိုက်တယ်ဆိုလို့ရှိရင်သေးတဲ့သူတွေလည်းရှင်းလာတယ်လူပြောတယ်ပေါ့ဗျာနော်မျက်တည်ပြောတယ်အစ်ကိုနော်ဟုတ်တာပေါ့ဒါလက်တရားနေပြီးတော့မိုးကြီးမိုးကြီးကြပြီဆိုရင်အစီအရာဒီပေါက်တာဟုတ်တော့ပေါက်တော့သူ့တန်တရားကဒီခါသူ့ရေရေမရလို့ငတ်နေတဲ့အချိန်မှာသူ့ဘာသာသူနေဖို့အတွက်အစီလေးတွေလောက်ထားလိုက်တာလေဒီအစီလေးတွေကနေပြီးတော့မိုးကြီးလည်းရပြီဆိုတော့ဟောသူကနေထားပြီးတော့ပေါက်ပြီးတော့ပေါက်တော့တာပေါ့လေဗျာပေါက်ပြီးတဲ့အခါကျမိုးကြီးကုန်ကန်နေပြီဆိုတော့တီးနေပြီလက်တရားအတီးနေပြီးတော့သူသေတော့ပဲဆိုရင်ဒီအတီးတွေကိုချွေထားခဲ့ပြီအကျွေးရတဲ့ဒီအသီးကအသီးကလည်းမကြောက်ဘူးလားဗျာလူလဲနေတာဟုတ်တော့မျက်ပေအမျက်သီးသီးမျက်သီးကမျက်စိညာမျက်စိကနေပြီးတော့တခါမျက်ပေပေါက်လဲနေတာဟုတ်လားဗျာအဲ့ဒါကိုမျက်တာမြားလို့ပြောတာပေါ့နော်အမိုးကြီးလက်ဒီလိုတာပြတာပါပဲညာနော်အမိုးကြီးကဒိတ်နေရနေပြီးတော့ခါရမဲပြီးမိုးကြီးရွာချလိုက်ရောဟုတ်နော်မိုးကြီးရွာချတဲ့အခါကျောင်းတီတောင်းနေဖြစ်ပြီးတခါလာပင်လဲတဲ့သွားစီးသွားတော့ပင်လေရရည်ရလဲနေပူတဲ့အတွက်အခုဖြစ်နေပြန်ဗျာအခုဖြစ်နေပြန်တဲ့အခါကျလေထိုက်တဲ့အခါကျတော့ဟိုတိန်တွေဖြစ်ပြီးသလားဘိုးဘော်ရောက်လာဟုတ်တော့အဲဒီတိန်တွေရဲ့ဒီမိုးတွေရဲ့ဒီရည်တွေရဲ့သတ်စရာပဲမဟုတ်လားဗျာဘေးရာဖြစ်ဖြစ်တဲ့တရားလဲပါလေဗျာတော့သူတို့မတရားဖြစ်တဲ့သူတွေကလည်းသတ်စရာလဲဗျာသူတို့မြတ်စွာဘုရားဆိုရင်ပထမဆုံးစပြီးတော့သိရတာဟာဟိုမတရားတွေရဲ့လေပတ်တဲ့တရားကိုသူသတိရပါဗျာဟုတ်ပြီနော်အဲ့ဒါကိုကျွတ်ဘုရားကဖြောက်ခဲ့ပြီးတာဗျာအဖေကဘယ်လိုကြောင့်ဘုရားဖြစ်တာလို့ဆိုတော့အာနာပါဒရှုလို့ဘုရားဖြစ်တာလို့ပြောတော့တာဗျာအာနာပါဒရှုတယ်လို့ဘယ်မှာတန်းရှိတော့မဖြစ်ဘူးဘယ်မှာပါတန်းရှိတာမဟုတ်ဘူးဟုတ်နော်ဘုရားဖျားဟိုတဲ့အဲလာပိုင်းကလေးခြာတိတ်ကလေးတော့ပေါ့နော်ထိုင်တော့ထိုင်နေသေးတဲ့ပုံရှိပါဘူးဘယ်လည်းပဲဟိတာသေးတယ်ရွယ်နေသူပါလေဗျာနော်အဲသူ့ဖခင်ကြီးကလေတော်မင်္ဂလာဆင်းတဲ့အချိန်ကျတော့သူ့လည်းပဲတော်လေးခေါ်သွားတာပေါ့ဗျာလေတဲ့ပေါ့နော်ခေါ်သွားပြီးတော့သူ့အသေးရတွေကနေပြီးတော့ထိပြီးတော့နေရနေပြီးတော့အဲဖခင်ကြီးလေတော်နဲ့ဘုရားသိသိနေတာဆိုတဲ့အခါကျတော့ဒါသူကဒီနေ့မှတခါဆိုရယ်သူသိကြည့်နေတာပေါ့သူတို့ကအဲဒီကလေးလေးကိုသိရိပ်မှသိပြီးတာလားသူကသွားနေတာလေဥမာတော့ငေးနေရတာပြောနေတဲ့အခါကျတော့သိတဲ့အခါကျတော့ခါရချိန်တည်းကနေလော်သွားတဲ့ခါကျတိရကျရှိတော့ပြေးသွားပြီပေါ့နော်ပြေးသွားတော့နေဦးသားခါရမှာနေနေတာပဲဗျာနော်နေဦးသားခါရနေနေလေတို့မင်္ဂလာပြီးလို့ပြန်ပြီးသူသားလေးကိုရေးဖြစ်တဲ့ခါကျတော့ကလေးလေးကနေဦးသားခါရမှာသူ့ကြီးနေပဲနေနေတာတွေ့ရလို့အဲဘီရင်ကြီးကနေပြီးတော့သူ့ဖခင်ဘီရင်ကြီးကနေပြီးတော့ချိကိုဦးတဲ့လောက်တယ်လို့ဆိုတာလေးကိုသူ့သူကြားရတာပေါ့နော်တကယ်ကြတော့အဲ့လိုမလာဘူးဗျာအဲကျုပ်တို့ဒီနေ့ဒီရဝါရဗုဒ္ဓဘာသာကနေပြီးတော့ဒါအဲ့လိုမလာဘူးဘယ်လိုလာတော့လို့ဆိုတဲ့ခါကျတော့သူကဗါတဲ့အဲ typically ဒီဘလေးလေးခွေပြီးထိုင်နေပြီးတော့အာနာပါဒပဲရှိနေပေါ့လေဒီလေးရ။အော်အဲ့လိုလာတာဗျာနော်အဲ့လိုအာနာပါဒရှိနေတဲ့ခါကျတော့နောက်ကြီးလာတဲ့ခါကျတော့တောထွက်ပြီးတော့သူရားဖြစ်သွားတယ်လို့ဘယ်လိုပြောတာဗျာနော်အဲသူဘုရားဖြစ်တယ်ဒါသူ့ကိုဘုရားလို့သာယူတော့ဘူးပြောရတယ်ဘုရားကိုဘယ်လိုဖြစ်လာတယ်ဘုရားဖြစ်ကိုသူသာမှုတရားနဲ့ဘယ်လိုပြောင်းသွားတယ်ဆိုတွေ့ရဟုတ်တော့တွေ့ရဘူးပြောနိုင်ကျုပ်တို့ဘုရားဘာသာတွေကျုပ်တို့ဘုရားကိုဘုရားဘယ်လိုဖြစ်သွားတယ်လို့ဆိုတာပြောဘူးပြသန်းဆိုမပြနိုင်ဘူးကနော်ဟောကျုပ်တို့ဒီအဲ့ဒါဗျာရဟောကြားချက်ရေရှိဝနောဝါရီနဲ့တက်လင်းလို့ဖေရာကိုသူကတွေ့ရတဲ့အခါကျတော့သူတို့လည်းဗျာကိုအတူယူပြီးကြလားဟာသူကဗျာရဲ့တပည့်ပဲအဲ့တော့သူရှင်းလန်းလန်းနဲ့တိုင်တို့လာမှာဟာသူရှိကိုရေသူလည်းရှိကိုရပဲသူနောက်ကိုရေသူလည်းနောက်ကိုရပဲပေါ့ဗျာနော်သူရှိဝနောဝါမီပဲသူကလည်းရှိဝနောဝါမီရောပါပေါ့အဲ့ဒီရှိဝနောဝါကိုသူလည်းပဲမယူပဲနေတာပေါ့ဗျာနော်သူပဲနေရင်းကနေမှာအဲဒီလိုသူရေငါလောက်တဲ့ကောင်းမှုကောင်းမှုတွေက
အကျိုးမြတ်မဖြစ်တော့တာပြုပေးရမယ့်နေရာမရှိတော့တာဟုတ်တာပေါ့နော်အဲသေပြီးနောက်ဘဝတစ်ခုကိုရလို့မရတော့ဘူးဆိုတော့အကျိုးပေးရမယ့်နေရာပြလို့မရတော့အကျိုးမရှိလို့လားဒီလိုစေမကောင်းတာနဲ့ကောင်းတာအတူတူလားပေါ့အာအတူပဲဟုတ်ပါမကောင်းတာလို့ရမကောင်းတဲ့ဖြစ်ရခြင်းငါမှထင်လာတာပဲကောင်းတာလို့ရကောင်းတဲ့ဖြစ်ရခြင်းငါမှထင်လာတာပဲပေါ့နော်ဩဒီလိုသူရေအော်အကျိုးပေးတာကဒီမာရီအကျိုးပေးတာပဲလို့သိရတာပေါ့ဗျာဒီမာရီအကျိုးပြီးတော့အဲကောင်းတာလို့လို့ကောင်းကျိုးရတာမကောင်းတာလို့လို့ကောင်းကျိုးရတာလို့သိရတဲ့အခါကျတော့ပဋိစ္စသမုပ္ပါဒ်ကိုသူကလှပ်ပြီးညင်ညာတော့ဗျာဩဒီလိုဆိုရင်တော့ပဋိစ္စသမုပ္ပါဒ်ရဲ့ပြောချက်တွေကဖြစ်ပြီးပြတ်သွားတာပေါ့မကောင်းတာလို့လို့မကောင်းကျိုးဖြစ်သွားတာပြောတာပေါ့နော်အဲ့တော့ကောင်းတာလို့လို့ကောင်းကျိုးဖြစ်တာတွေပြောတာဆိုတော့အခုဒီလူမှလဲတာဒီကောင်းကျိုးကနေပြီးတော့ဖြစ်ဖြစ်ပေါ့ကောင်းကျိုးကနေဖြစ်ဖြစ်တော့ဘာဖြစ်လို့လဲတော့ကိလေသာထပ်ပေါက်ဖြစ်လို့ဆိုရင်အဲ့ဒီကိလေသာအနေကမှတခါလောက်ကြရတော့အဲ့တော့ပြောလို့ရှိရင်တော့ကံရဲ့သံတရားဟောကျုပ်ကလည်းမြင်သွားတာပေါ့ဗျာအဲ့ကံရဲ့သံတရားမြင်သွားတဲ့အခါကျတော့ဟာသူတို့ကတော့ဘုရားကိုတွေ့ပါဘုရားရဲ့တရားကိုသောပေါက်သွားတော့အဲ့လိုသောပေါက်သွားတဲ့အခါကျတော့အာငါတို့ဘုရားဖြစ်တာကိုအာလုံရင်းကနေပြီးတော့ဘယ်လိုဆက်ပြီးဖြစ်သွားတယ်လို့ဆိုရကြအောင်သူတို့ကပေါ်တတ်လာတယ်ဗျာ။ဟောအရိယတရားသိတဲ့ခါကျပေါ်တတ်သွားတာပေါ့နော်။အရိယတရားကိုမသိကြတဲ့သူတွေကတော့အဲ့ဒီကလေးလေးကကာတီယိုလော်ဂျီခွေးထိုင်ပြီးတော့အာနာပါနရှုနေတာပဲလို့ဆိုတော့သူကလှုပ်ပြီးတာ။အိုးဒုက္ခစရိယကျင့်တာမျိုးတွေဆက်ကျင့်လိုက်တဲ့ခါကျတော့သူဘုရားဖြစ်သွားတာပေါ့လို့ပြောတာဗျာနော်။ဒီဒုက္ခစရိယပါတဲ့သူတွေမှာတကယ်တည်းကတော့မဟုတ်တဲ့အချင်းပဲအဓိပ္ပာယ်ရတာပေါ့နော်။အဲ့ဒါကြီးကျင့်တာဟိုအဲ့ဒါကျင့်လို့တရားရတာလို့ပဲပြောတာကနော်။အဲ့ကျင့်တော့ရပါလားအဲ့ဒါကြီးသုံးလို့ပြီးမှဘာလို့ရတာလို့ဆိုတော့ကျင့်တော့ကတဲ့ပြောသုံးစားဘူးတဲ့။ငတ်ခံနေတယ်ပေါ့နော်။အဲ့ဒါကြောင့်မလို့သူတရားမရတာတဲ့။နောက်ကြတဲ့အခါကျတော့သူကနေပြီးတော့သုံးစားလိုက်တဲ့အခါကျမှဟောသွားနေပြီးတော့သူ့ကိုတရားရနေတာဆိုတော့သူ့တရားရတာသမင်းကပဲရသေးလို့လူဖြစ်သွားပြီကနော်။သူတို့ဒီဗါတဲ့သူတို့ရဲ့ဝါဒကိုခုထေရဝါဒဘုရားဝါဒသူတို့ဝါဒဝိပိစဝါဒလို့ခေါ်တယ်ဗျာနော်ဝိပိစဝါဒဆိုတာဝိပါနဲ့လာဝါဒပေါ့ဗျာနော်ဝိပါဏိကပြုတဲ့ဝါဒပေါ့ဝိပါဏိကပြုတဲ့ဘာဝိပါဏိကပြုတာလဲဒီကြီးကိုတစိတ်တစ်ဖက်တစိတ်တစ်ဖက်ကြီးဖဲ့ပြုပြီးတာလားနောက်ဆုံးပဲယုံနာရောက်အောင်လို့ဝိပါဏိဟာကြယုံနာရောက်အောင်ဝိပါန်လိုက်တဲ့အခါကျဒီယုံနာကိုလည်းပဲတစ်ခါတဲ့အဲဘယ်လိုဖြစ်တာလဲလို့ဆိုတာမျိုးကြည့်လိုက်တဲ့အခါကျတော့မရှိတဲ့ဖြစ်၃ညရောက်၃ညရောက်ဝေဖန်လိုက်တာကြာတော့အဲလောကကြီးဘာမှမရှိတော့ဘူးလို့ဆိုတော့အဲ့ဒါအနတ္တပဲလို့သူကဒီလိုထင်တော့တာကြာတော့သူရတဲ့အရာကြီးကအနတ္တကြီးဖြစ်တယ်ဗျာသူတော့နိဗ္ဗာန်တော့အနတ္တပဲဗျာပြောတာနော်ကဲအဲ့လိုဆိုတော့လည်းပဲခက်တာပေါ့နော်ကဲသူလိုတာတော့ဖြင့်ဒီဝိဝိဒဝါဒီကပြောဆိုဗျာသူ့ကိုယ်သူဝိဝိဒဝါဒီလို့ပြောပါတယ်ဗျာအာဝိပါဏလဲလို့မေးတော့ဒီကနေဘယ်လိုဖြစ်တာလဲဒီဝိဘတ်တွေကဘယ်လိုဖြစ်တာလဲအဲ့ဒီဝိဘတ်ရဲ့အငွေ့အသက်အကျိုးသက်တွေဖြစ်တဲ့အာသူ့ရဓာရီပူဆွေးရဓာရီငိုကြွေးရဓာရီဝါတဲရဓာရီဆင်းရဓာရီပေါ့ဗျာအဲ့ဒါတွေကဘယ်လိုကြောင့်ဖြစ်တာလဲလို့ဆိုတော့အကုန်လုံးအကြောင်းဆက်တာဟုတ်ကြောင်းဆက်ပြီးတဲ့အဖြစ်အပျက်ကြီးကဝိဘတ်ရဲ့ဘယ်လိုသိမှာတော့ဗျာဝိဘတ်ကြီးလို့သိသွားတာဆိုတဲ့အခါကျတော့ပြောမစင်တော့ကံနေကိုဝေဖန်ကြည့်တာပြောမစင်တော့မကောက်မှုတွေကိုစိတ်ချဲပြီးတခါလာဝေဖန်ကြည့်တာဗျာအဲမကောက်မှုကိုမကောက်မှုတွေလေဒီမတရားပေါ့နော်ဒီမတရားတွေကိုစိတ်ဖွာပြီးတခါလာကြည့်လိုက်တဲ့အခါကျတော့ဩမတရားဟာသူ့ဟာသူဖြစ်တာမဟုတ်ဘူးကြည့်ရတာဖြစ်နေဖြစ်တာဩဒီမတရားကလည်းသူ့ဟာသာသူကြည့်တာမဟုတ်ဘူးဘုရားတွေဖြစ်ကြနေတာဒီဘုရားတွေကလည်းသူ့ဟာသာသူပဲအကျွေးကြခဲ့တာပေါ့ကူဒီငယ်ကြည်လတာဖြစ်နေထပေါက်တာတဲ့တော့ကြည်လတာရဲ့ကံရဲ့ဝိဘက်ရဲ့ချာချာလေးခဲ့တာတရားကိုတော့မြင်တော့တာဗျာနော်ပါဗျာအဲအဲ့လိုမျိုးလို့မြင်တာဝေဘာလို့မြင်တာဗျာမဝေဘာရဲ့ဘယ်တိမှာတော့ပေါ့နော်ဒါကြောင့်မလို့သူ့ဟာတာဝိဒါဝါဒါလို့ခင်ဗျားတော့ပြောတယ်အခုကတော့အဲ့ဒီမတရားတွေကိုဝေဘာနာမဟုတ်ခဲ့နဲ့တရားရောမတရားရောဘာဖြစ်လာခဲ့လို့ယုံနာမယ်အဲယုံနာနေရတဲ့ခါနဲ့နောက်ဆုံးပြီးတော့အနိစ္စဒုက္ခအနတ္တနဲ့သူယတနာတွေပြင်ပြီးတော့ဘာမှမရှိတဲ့အဖြစ်ကိုရောက်အောင်လုပ်လိုက်တာ
ဒီဒီလိုဆိုတော့ဘာဖြစ်မှာလဲဘယ်အကျိုးရမှာလဲသူကတော့နိဗ္ဗာန်ရောက်တယ်လို့ပြောတာပေါ့နိဗ္ဗာန်ဆိုတာဘာလို့ဘာမှမရှိတာလို့သူပြောတော့တာဗျာနော်အခုနောက်တော့ကတူနားထောင်လိုက်ရတယ်ဟိုရုပ်ကြီးကတော့သွားမှုရဲ့ရုပ်ကြီးပေါ့နော်အဲသူကလည်းအမှန်တရားကနိဗ္ဗာန်မှာရှိတာဗျာသူကပြောတော့နိဗ္ဗာန်လည်းမရှိဘဲနဲ့နော်ဟောဒီကိုကောင်းလိုက်တာလို့စိတ်ထဲမှာသူဟောင်းနေတယ်ဘာမှမရှိတဲ့ထဲသူလည်းပါတယ်လို့ပြောပါပေါ့နော်အဲသူလည်းပါလာဖြစ်တဲ့အတွက်ဖြည့်ဟုတ်သူမလုပ်နိုင်ပါဘူးဗျာနော်ဒီလိုမျိုးလည်းပဲဘာပြောလဲဆိုတော့သူတိုင်းပြာဘယ်လိုတို့တဲ့မှာဘယ်လိုတို့တဲ့မှာလဲဆိုတော့ဘာလို့မှာလို့ဆိုရင်တော့ဉာဏ်ပညာကြီးရှိအောင်လုပ်အောင်ပဲအဲ့ဆံမမရှိရနဲ့ဉာဏ်ပညာကြီးအောင်လုပ်လို့ဘယ်လိုရမှာနော်အဲ့ဒါဉာဏ်ပညာကြီးရှိတော့ဇီဝတွေလည်းဖြစ်ပါတယ်အဲ့ဇီဝတွေလည်းရှိအောင်လုပ်အောင်ပဲဉာဏ်ပညာမမရှိရဇီဝလည်းဘယ်လိုဖြစ်မှာနော်ဉာဏ်ပညာမရှိဇီဝမရှိဘူးဇီဝမရှိဉာဏ်ပညာမရဘူးဟောဒီဒီနဲ့ဆိုတော့ဘယ်လိုရုံးမှာနော်ဒါတန်ရလေနေတာဗျာနော်အဲအဲ့လိုဆိုတော့ဒါဘယ်ရနေပြီးတော့အစပြုလိုက်တာလဲလို့ဆိုရင်ကြီးလိုက်တာပေါ့နော်ဘာကြီးလိုက်တာလဲလို့ဆိုတော့တရားတာတွေတို့ဒီဗမာပြည်လူပြည်သားတွေကလောက်ကြတာပေါ့လားဟုတ်ပါဗျာ။ဩတကယ်ဆိုတော့တို့ဗမာပြည်ကြီးကောင်းစားဖို့ရန်အတွက်တရားဟာရည်ကြည့်တယ်လို့ဆိုတော့ပြောဖို့ကောင်းတာပေါ့နော်။တရားကိုသူပြောတဲ့ခါကျတော့နှိပ်ပါပြောလိုက်တယ်ခါကျတော့နှိပ်ပါပဲလို့ခံပါတယ်။မေးကြည့်ရပါဗျာနော်။အဲသူမသိချပါဘူးဗျာနော်။အဲသူကဖြစ်နေတော့ပြောတော့ပြောတာပဲပေါ့ဗျာနော်ပြောပြီးလဲပါအောင်မပြောနိုင်ပါဘူးပါလေနော်တကယ်တော့မတရားစီကိုကိုရောက်အောင်ပြောပါမှာဗျာဟုတ်ပါဘူးနော်ဒီမတရားကိုမတရားတရားပြောင်းလောက်တာကတော့ဘာမှလည်းမခဲ့ရဘူးဗျာနော်ဘာမှမခဲ့ရဘူးလို့ဆိုတော့သူတော်ပဲရှိမှပညာတင်နိုင်မှာမဟုတ်လားအဲ့တော့ပညာရှိမှလည်းတိုက်ခါလည်းပြောင်းလောက်နိုင်မှာမဟုတ်လားအဲ့ဒါကလည်းပညာနဲ့ရတော့ပြန်လာဖြစ်တယ်။ဒုစရမယ်လို့မသိဘူးဖြစ်တယ်နော်။ဟောတရားနေစားလိုက်လေ။တရားတော့ဘယ်ကြမရှိလေကျင့်လို့ရတာပေါ့လား။တရားတော့ဉာဏ်ပညာမရှိလေကျင့်လို့ရတာပဲ။ဉာဏ်ပညာတူတာရှိ။ကျင့်လို့မရနိုင်ဘူးလား။ရတယ်။ရတယ်ကာ။အဲ့တော့ဒုပ္ပီတူတွေတရားလိုနေတယ်လို့ဆိုတာ။ဒါကဘာလို့တရားလိုနေတယ်ဆိုဆိုတဲ့ကြောက်တော့သူပြောသွားတော့ပါပဲ။အမေရိကန်လည်းမတရားပါဘူး၊တရုတ်လည်းမတရားပါဘူးဆိုသူပြောတာပဲပေါ့လား။တကယ်ကြတော့သူတို့အကျိုးသူတို့လုပ်နေတာပဲပေါ့နော်အဲအဲ့လိုဆိုတော့ဘယ်မှတရားမရှိဘူးလို့သူပြောရလဲရောက်တယ်လို့ပြောပါပါနော်တကယ်သာတရားရှိမယ်ဆိုရင်တော့အမေရိကန်လည်းတရားမှာပဲဟုတ်လားအဲတရုတ်လည်းတရားမှာပဲဟုတ်တော့အဲပမာလည်းတရားရမှာပဲဒါအဲအဲ့လိုတရားနေလို့ရှိရင်တော့လူတွေလည်းတိုးတက်ကြမှာပါဗျာနော်ကိုယ်တယောက်တည်းတိုးတက်မှာမဟုတ်ပဲတရားရှိတဲ့လူတွေတိုးတက်ရမှာပါနော်အဲအဲ့လိုဆိုတော့တရားကိုဒီတော့ဒီတော့ဒီအဖေါ့ဖေါ့အပြပြတယ်ခါလဲဘာမှမရှိတာဒီကိုနိဗ္ဗာန်ကိုတရားလို့လို့ရတယ်ဘာမှမရှိတာနိဗ္ဗာန်ပဲလို့ဆိုကြတာဘာမှမရှိတာမှာဘယ်လိုလုပ်တရားမှာတော့ဘယ်လိုလုပ်လဲတိုးတက်မှာတော့အဲ့ဒီအဲ့ဒီရနော်အဲအဲ့လိုဆိုတော့လည်းပဲသူ့လည်းမေးကြည့်ဖို့တော့ကောင်းတာပေါ့နော်အဲကောင်းမလို့လဲသူကလည်းဘယ်နေမှာတော့မသိပါဘူးဘယ်လိုလဲမရဘူးပေါ့နော်အဲအဲ့လိုဖြစ်တာပေါ့အဲ့လိုသူသာတော့ဖြင့်အဲလူတွေတော့တော့ကိုမသိကြဘူးလို့ပြောရပါဗျာနော်အဲ့တော့ယုတ္တဘုရားဖရာရဲ့ပြောခဲ့တာတော့ဖြင့်မတရားကိုဟုတ်လို့လားလက္ခဏာပြပြီးလို့ဆိုတော့မတရားရဲ့လက္ခဏာကိုလက္ခဏာနဲ့ညှိနေတယ်ပြောတော့ဗျာတခုလုံးလိုက်တာပြည့်စည်သွားတယ်ဒါဆိုရင်တော့လူတယောက်ကလူတယောက်ကိုဆက်ဆံတဲ့အခါမှာမတရားတဲ့အပြုမှုလုပ်လိုက်လို့ဖြင့်သူတို့ရဲ့ဆက်ဆံရေးဟာပြတ်သွားပြီလားဗျာပြတ်သွားပါပဲအဲအဲ့လိုပဲပြတ်သွားတယ်လို့တကယ်လည်းမတရားတဲ့သူဟာသူ့ကိုယ်သူပိုင်မှာပါလားဗျာ။ဟုတ်ပါဘူး။ဒါဆိုကြပါစို့သူ့လိမ့်နေသွားတော့ဗျာ။အလိမ့်ငားတဲ့သူအတိတော့မင်းနာကိုလိမ့်နေမယ်။ဒါဘယ်လိုပြောတာမဟုတ်ဘူးလားဗာညာနဲ့။လက်ညှိုးထုတ်ပြီးပြောပဲဆိုရင်သူ့ဟာပြောနေရရှိတယ်။မရှိပါဘူး။အဲမျက်နှာကိုငဲနေရတော့ပါဗျာ။ဘယ်လိုမှဘေးထွက်လို့လည်းမရတော့ဘူးနော်။ဒါဆိုသူ့ကိုယ်သူမပိုင်တော့လို့ပေါ့နော်။အတ္တဖြစ်တယ်လို့ပြောပါပေါ့ဗျာနော်။ကဲဒါလို့ဆိုတော့သူဒုက္ခမရဘူးလားဗျာနော်။အဲအဲ့ဒါဆိုတော့လေအမှားတော့ဒုက္ခကလည်းမတရားရဲ့လက္ခဏာဖြစ်တယ်။အနိစ္စကလည်းမတရားရဲ့လက္ခဏာဖြစ်တယ်။အနတ္တကလည်းပဲမတရားရဲ့လက္ခဏာဖြစ်တယ်လို့ဆိုတော့မထီရှားဘူးလား။ထီရှားပါဘူး။အဲ့လိုအနိစ္စဒုက္ခမတရားတွေဟာအနိစ္စဒုက္ခအနတ္တဖြစ်တယ်လို့ဆိုတာသူပြောရသူဗျာ။အဲထွက်လို့လေရှုနေတဲ့သူ။ဟုတ်တော့ထွက်လို့လေရှုနေတဲ့သူကသူမလုပ်လို့ရမှာလေနော်။ဘာလုံးမလုံးလို့မရဘာလုံးမလုံးဖို့တဲ့စိတ်ကူးလေးပေါ်လို့ရပါမလားစိတ်ကူးပေါ်တဲ့ဆိုရင်ကိုယ်ကသူ့ထွက်လေဝင်ရပြတ်ပြီလားဟုတ်တော့ဒီလိုဆိုရင်ထွက်လေဝင်လေပေါ်မှာဒီတရားအောင်တွေ့ဆိုတော့ဘာမှစိတ်ကူးပါဖြစ်မှာမဟုတ်လား
ဘာပါစေဘူးရင်ဘာကြံဉာဏ်ရမှာလဲဘာကြံဉာဏ်မမရလို့ဆိုဘယ်လိုလုပ်ပြီးွားဖြစ်မှာလဲဘယ်လိုလုပ်မှာစီးွားဖြစ်မှာဆိုရင်ဘာတစားဖို့ဒီလုပ်မှာလဲကိုဝေးထားတဲ့သာသမီကနေပြီးကလားကိုကျွေးနေပါပဲကိုပေးနေပါပဲအစားပဲဝေးရတယ်ဗျာနော်ကဲဒါလို့ဆိုရင်ကိုဝေးထားတဲ့သာသမီပေါ်မှာကိုကိုယူပြစ်ချင်လိုက်တာပေါ့လားဗျာကိုဝေးထားတဲ့သာသမီပိုပြီးဝထားရသွားတာပေါ့နော်အဲ့ဒါတော့တော်တော်ကူးတာလို့ပြောကြတယ်တော့ဓာတုဘုသူပိုင်သေးတော့ရလားဗျာအဲ့ဒါလိုမျိုးများဖြစ်လာပြီဆိုရင်ဓာတုရဲ့လက်ကျွေးပေးရတာများလာပြီသူလည်းလောကခဲတာတွေများလာပြီဆိုရင်ဒီအမေလုတဲ့သူဒီအမေပေါ့လုတဲ့သူလည်းပဲသူလေးစားပါတော့မလားဗျာနော်အဲကို့ကိုတို့ကြူတွေတကျွေးပြီးဒီကလားအဲဒီကလည်းကို့ရဲ့ဝတ်စရာတွေစားစရာတွေကိုဝယ်ချပြီးပေးနေတဲ့အဖေလေးအမေလေးဆိုတော့လေးစားတယ်နော်အဲသူတို့ကအဲ့လိုပဲမပေးနိုင်တာတွေမကြတော့ပဲဘောတော်ဘာသူတို့ကိုတခါတဲ့အဲစားစရာတွေဝတ်စရာတွေကိုပေးနေရပြီလို့ပြောတော့တကယ်တော့လေးစားမဲ့သူကအဖေမိမဟုတ်တော့ဘဲနဲ့သားတွေလူတွေဖြစ်တော့မှာမဟုတ်လားဘာဖြစ်လို့လဲဆိုတော့သူ့ကိုယ်သူမပိုင်တော့လို့ပဲနော်အမကကိုယ်ကိုယ်ပိုင်နေဆိုတာကိုယ့်ရဲ့လုံအားနဲ့ကိုယ့်ရဲ့အသိဉာဏ်အားနဲ့ကိုယ်ကနေပြီးတော့ပိုင်ရမှာမဟုတ်လားအဲ့လိုလုံနိုင်တဲ့အခြေအနေတော့လုံတယ်လုံနိုင်တဲ့အခြေအနေမရှိဘူးလို့ကျွန်ပြနိုင်တဲ့အခြေအနေအသိဉာဏ်ရှိနေရမှာမဟုတ်လားအဲအဲ့လိုဆိုရင်တော့သူ့ကိုယ်သူပိုင်နေမှာပေါ့နော်အခုတော့သူကဘာမှမရှိတော့ဘူးတဲ့ခါကျတော့သူ့ကိုယ်သူပိုင်ဦးရနော်အာယူဘလုတ်တဲ့သူဆိုကိုယ်သူပါပေါ့နော်ဘာမှမရှိဘူးလို့ဆိုတော့တကယ်ဆိုကိုသူ့ကိုယ်သူလုံလုံချုံချုံတော့မဝှစ်ချင်ပါဘူးတော့ဟုတ်ပါတော့အဲအဲ့လိုမျိုးလို့ဖြစ်တာပေါ့အဲ့တော့အော်လူအယူကြီးလို့ဖြစ်သွားပြီလို့ဆိုမျိုးလို့ဖြစ်တော့ပါပဲပေါ့လားဗျာသူ့ကိုယ်သူမပိုင်တော့ဘူးဟုတ်လားအဲအဲ့လိုမျိုးလို့တကယ်တော့ကိုယ့်ကိုယ်ကိုမပိုင်တာ၊ကံတရားကိုယ့်ကိုကံတရားမတရားတာတွေဆိုဒီမတရားတာတွေကကိုယ့်ကိုမပိုင်နိုင်တာတွေလို့ဆိုတဲ့အကြောင်းကိုပြုတ်သွားနေပြီးတော့ဒါပြောကြားချက်ကိုဒီလိုနားလည်ပြရမှာပေါ့နော်။တကယ်တော့ဒါကိုကြည့်လိုက်ရင်လည်းဒီကံကိုလုပ်တဲ့အတွက်သူတို့ကကြားတယ်ဟာ။ဟုတ်လား။ကြားဆုံးတယ်ဟာ။ဒါဆိုရင်တော့သူအနိစ္စရောက်တယ်ဟာ။ပြောပါပါတော့။အဲသူ့ကိုယ်သူတော်သူသိကြည့်မနိုင်တော့ဟာမပိုင်တော့ဟာ။ဒါဆိုရင်လည်းအတ္တရောက်တယ်လို့ပြောပါတော့။အဲဒီသူကြီးရဲ့တကယ်ကိုဒုက္ခဒုက္ခတော့ရောက်နေပြီဆိုဒါလည်းဒုက္ခရောက်တယ်လို့ပြောပါပါတော့အဲဒီဒုက္ခရဲ့အနိစ္စရဲ့အနတ္တရဲ့ကသူ့ဘာသာသူရောက်တာလားလို့သိရင်သူ့ရဲ့မတရားတာတွေသူ့ကြီးရတာဖယ်ကြည့်ရတယ်သူ့ကြီးကမတရားတာတွေကိုဖယ်လိုက်ပြီဆိုတော့ဗျာတရားတာတွေလုတ်ပြီဆိုရင်တရားနေတဲ့သူကဩဓာတ်ကြောင့်တာဖြစ်တာဓာတ်တာတွေဒီလိုဆက်တယ်အာဓာတ်တာတွေကဒီလိုမဆက်ဘူးလို့သူကတရားတဲ့လူကအဋ္ဌဉာဏ်ရှိတယ်ဗျာနော်တခုတည်းတခုရဲ့ဆက်သွယ်ပုံနေရောပြတ်တော့ပုံနေရောမြင်တတ်တာဟာတကယ်တော့အဋ္ဌဉာဏ်ပဲမဟုတ်လားဗျာဒီအဋ္ဌဉာဏ်နေရှိနေတဲ့တခုတည်းတခုရဲ့ဆက်သွယ်ပုံနေပြတ်တော့ပုံနေပြီးပြည့်စည်တာလည်းသိမယ်တိုးတက်တာလည်းသိမယ်နော်ပြည့်စည်တာတွေတိုးတက်တာတွေသိနေတဲ့သူတယောက်ကသူ့ကိုယ်သူပြည့်စည်တာတွေချင်းပါမလားဗျာဟောတိုးတက်တာပဲတိုးတက်တာလည်းဒီအထိပဲသူရောက်သွားမှာပဲမဟုတ်လားဗျာဟောအဲ့လိုဆိုရင်ဒီအတ္တလက္ခဏာဟာအဲ့တဲ့လက္ခဏာကိုကြည့်လိုက်တယ်အဲ့တဲ့လက္ခဏာဘယ်လိုရှိလဲလို့ဆိုတော့လို့ပြောရင်သူ့မတရားကိုသိနိုင်တဲ့အနေအထားရှိတယ်ဗျာနော်သူ့မတရားကိုဒီအဲ့တဲ့လက္ခဏာနဲ့တွဲရမှာပေါ့နော်အဲ့တဲ့လက္ခဏာနဲ့မဝင်ဘူးလို့ဆိုရင်တော့တရားလို့ပဲအဲ့တဲ့လက္ခဏာနဲ့ဝင်ပြီလို့ဆိုရင်တော့တရားလို့ပဲဟုတ်ပါတော့အဲသုံးသေးဝေးဆရာတော်ကြီးဆိုတာကျုပ်ကိုသိခင်ပြပါတယ်ဗျာအဖို့တဲ့ကျုပ်တို့ရဲ့ကြီးတော်ရှိတယ်ကျုပ်တို့ကကြီးပေါ့ဗျာသူကဖိုးပေါ့ဗျာသူတို့ပြန်လေးစားလိုက်တာတော့မပြောတဲ့တော့ညာတော့အဲကျုပ်ကနောက်ဆုံးပိတ်တနေ့ကြတယ်ဆိုတော့သုံးသေးပြီကြာတော့ယူဝေးပါမှာဗျာတော့အဲ့လိုပဲပြိဋ္ဌပညာဝတ္ထုပဲလဲတော့ဥပ္ပိသုတိမဲ့ပဲလဲတော့ဒါရေးပြီးတော့အဲ့လိုပဲဟိုလေသုံးသေးပြီကြာတော့ကြီးနဲ့ပူသွားတည်သွားအကုန်လုံးအတူတူပဲဗျာကျုပ်ကဘာမလို့ကချင်ပြီနေသွားလဲပြစ်ထုံတို့ပဲလို့လဲအတူတူပဲအိုးဘက်တခါလဲအပင်လဲကန်းကြသွားလဲဟိုလေအတူတူပဲပေါ့အဲသူလည်းကြုတ်တယ်ပြီလေကျဆာပါတခါလာရှောင်းရေးတဲ့ခါကြားပြောကြညဆိုလည်းသူကောင်းအိတ်တယ်လို့ကိုရှိဘူးလေသူကနော်အဲ့လိုပဲတခါပြောတာပဲပေါ့နော်တကယ်ကျုပ်ပြောတယ်သူပေးတဲ့ဘေကွန်တိုင်းကျုပ်ကလည်းအပြေထုတ်နေတာဆိုတော့ကျုပ်ကိုအတော့ကိုလေးစားတယ်ကနော်အဲ့တော့နောက်ဆုံးပြေးကြတော့ကျုပ်ကနေပြီးတော့သူ့ကိုအဲသုံးသေးပြေးကြတော့ဤပဲလေဆိုတဲ့စာတော့တခါရေးရတော့ပဲလို့ဖြစ်ပြီးတော့ရေးတာပေါ့ဗျာအဲ6/12မျက်နှာရှိတယ်ဗျာဒီကအဲ့မဲ့အဲ့ဒီစာကတွေ့တော့ဘူးလားခုလေကြည့်တ
တော့ရှိမှာပဲအဲသူတို့ဇာတော်ကြီးဝေဘာနာဆိုပြီးတော့ပြပြလိုက်လို့ရှိမှာပေါ့ဗျာနော်အဲကျွတ်သူဇာကတော့မိမိရောထားတာဖြစ်တယ်ပဲပြောပြသွားပါလေဗျာနော်ဇာတော်ကြီးကတော့ဒိဋ္ဌာပါပါသူသေးသွားပြီဆိုတဲ့ခါကျတော့လေကျွန်တော်ကြားခဲ့မှာပါအဲဗဒတုဇာတော်ကြီးဝေဘာနာမှာပြီးတော့ပြလိုက်ရတယ်သူပြုတ်လိုက်ပဲနဲ့ရှိမှာတယ်ဟုတ်နော်အဲမရတော့ဘူးဒိဋ္ဌာကတို့လည်းပြောမပြောတတ်တော့ဘူးသူတို့ကတော့သုံးသေးဇာတော်ကြီးကိုပဲလို့ပါလို့ဆိုတော့ဇာတော်ကြီးကလို့စိတ်ကြီးွားတယ်စိတ်တိုးတတ်တယ်ဟုတ်နော်ဆရာတော်ကြီးတိုးတက်ကြီးွားတာအလို့ဆရာတော်ကြီးတရားနဲ့အမြဲနေနေလို့မဟုတ်ဘူးလို့ပြောပြောတာပေါ့ဗျာအဲ့ဒါအလို့ဆရာတော်ကြီးကငငယ်တော့အတီကိုသွားနေခုတယ်လို့အဲဒီကိုသွားနေတော့ခင်ဗျီနေရပေါ့လို့ဘာမှပြည့်တယ်ခင်ဗျီရပေါ့လို့ဘာမှတော့အင်္ဂလိပ်ကျုံဖြစ်တာအဲဒီကြားလေးကိုဒီကတော့အင်္ဂလိပ်ကျုံဖြစ်တာလဲကြားပြီးဖြစ်တဲ့အတွက်အင်္ဂလိပ်စနစ်ဖက်စီကိုအကုန်ရောက်နေပေါ့ဗျာအဲ့လိုဆိုတော့ဒီကတိုးတက်တာဆိုတဲ့ဘာပြေသူပြန်ရောက်တဲ့အချိန်ကျတော့သူပြန်ဖုန်းကြီးရတယ်ဆိုသူ့ကိုကြောင်းအပ်တယ်ပေါ့နော်မြေတော့ပိုက်ပေးတာမဟုတ်ဘူးအကူရင်လေးနှစ်ပါးရှိတယ်နော်အဲ့ကူရင်လေးနှစ်ပါးကိုပဲသူတို့အွယ်ရောက်တဲ့အချိန်ကျဘယ်ဟပေးခဲ့ပါအဲ့တော့အဲ့သူတို့အွယ်မရောက်ခင်ကာလအထိမင်းဒီတော့ခိတ်တာပါအဲ့သူ့ကြတော့ရသူ့ကိုအဲ့လိုကြောင်းပေးခဲ့တာလားအဲ့လိုပေးခဲ့တော့သူကလည်းပဲတော့ပါပြီဆိုတော့တကယ်ကြောင်းကြည့်ထိတာသူကြောင်းကြတော့ကျွတ်တော့ပြင်မှုရဲ့ကြောင်းနေတဲ့မှာတော့တကယ်အကြီးဆုံးပဲလို့ပြောတာအကြီးကြီးတယ်ဟုတ်နော်ဆောင်းနေလဲ3-4ဆောင်းလောက်တွဲပြီးတော့ထားတာနော်သူကြောင်းကအထက်တန်းကြောင်းတောင်ဖြစ်ပြီးရပါတယ်အဲဒီတော့အဲသူရဲ့ဒါဘုရားရပညာကိုစတင်ပေးနေတာပေါ့ဗျာစစ်မဖြစ်ခင်ကတည်းကတင်ပေးနေတာစစ်ဖြစ်သွားလဲပဲသူများတွေကတော့ကြောင်းနေအကုန်ပိတ်သွားပြီသူကြောင်းနေကသူကြောင်းကတော့မပိတ်ဘူးအဲမပိတ်တော့စစ်ကလည်းပဲအဲ့နေ3နှစ်လောက်ကြာတာပေါ့လားဖြစ်ပြီးတဲ့အခါကျတော့အကုန်လုံးလီလာအောင်တော့ကြာပြီပို့သူတွေကတော့တန်းရှိသေးတယ်ပြောကြတယ်နော်အဲ့လိုလီလာနေပြီးတော့9တန်း6တန်း9တန်းနောက်ထပ်3နှစ်လောက်ဆက်ပြီးတင်ပေးလိုက်တဲ့အခါကျတော့9တန်းအောင်တော့ကြာပြီပြော်လို့ကတခါတကြောင်းချာတွေဖြစ်ကြတယ်ကြာ9တန်းကြောင်းချာတွေဟုတ်တယ်ပြီးတော့ဒါကြောင်းချာတွေပေါ့ဗျာတိတ်ချားတိတ်ချားကြောင်းချာလောက်ရှိတယ်တိတ်ချားလောက်ကြောင်းချာရှိတယ်အာတုလို့ဆိုပြရမယ်အဲ့ဒီကလည်းပေါ့ဗျာပြပါမယ်ဒါကတော့ဆိုဒီကအတော်ဆုံးချတဲ့ရွာပြောနေတာတော့ဒုနေရွာဆိုတော့အတော်ဆုံးချတဲ့လူမိုက်တွေလည်းတော့ပေါ်တယ်တဲ့တော့ဟုတ်တာပေါ့မွဲတဲ့စီရင်လည်းမိုက်ရပါလေဗျာတော့အဲ့တော့အဲ့လိုမျိုးကနေတော့အခုကျတော့တော်တော်ကိုတိုက်ရတဲ့တော်တော်ကိုလေပါရေးချရှိတဲ့ရွာလို့ပြောရမှာပေါ့ဗျာအဲ့တော့အဲ့ဒီသူတွေကဒါလည်းဆရာတော်ကြီးဗာပြည့်ရှင်တယ်ဆိုဖြစ်ဖို့ဖြစ်ကြပါဗျာအဲ့လိုရတော့တာပေါ့အော်လို့ဆိုတော့ဆရာတော်ကြီးကပါခလာဘူးပြန်တော့ပညာနဲ့ပါတာဆိုဆရာတော်ဆရာတော်အခုဘုန်းကြီးနေတာဟာဆရာတော်ရဲ့လုပ်ငန်းကြောင့်မဟုတ်ဘူးပြောပြောတာပေါ့ဗျာနော်ဆရာတော်ငငယ်တော့ကလုတ်ခဲ့တဲ့လုံရက်တွေရဲ့အပွေသက်အကျူးသက်တွေဖြစ်တယ်အဲ့ဒါတရားခဲ့တဲ့ဟာတွေပေါ့ဗျာအဲ့ဒါကိုကျုပ်ကကြည့်တော့အဲသုံးသေးလေးဆရာတော်ကြီးပြောလဲဆိုတဲ့ဟာတွေပါသူ့ကိုချေချအောင်တင်ပြလိုက်တာပေါ့ဗျာအခုလေဆရာတော်ကြီးကလေအတလားရှိတော့ပြန်လာအဲ့ဘေဘောပေါ့ဗျာတရားကြီးကပြန်လာတဲ့အခါကျတော့သူ့ဒီလာပါအောင်လို့ခေါ်တယ်။နောက်တစ်ချက်ကလည်းသွားရတာပေါ့သူကလည်းနိုင်နေတိုင်းသူကအောင်နာထိုင်လို့ပေါ့ဗျာ။ရောက်ပါဘူး။အဲ့ဒီစာလေးကြီးကိုဖြူကျွဲစာလေးကိုပေါ့ဗျာ။ပြီးတော့အာဖတ်ချက်တွေရေးထားတာပေါ့။အဲ့ဖတ်ချက်တွေရေးတာဒီအပိုက်ကလေးကိုဘာဖြစ်လို့သုံးစရာကြီးတော့ရေးမြင့်နေတာတော့။ဘယ်လိုဒီလိုမေးတယ်ဗျာ။အာဒီလိုဒီလိုဒီလိုတော့ပါဗျာလို့ဟုတ်ပြီဒီကအဲ့ဒါကိုခတ်သွားပြီနောက်တစ်ခါအဲဒီဘိုက်ကလေးကတော့ဘာဖြစ်လို့ဒီပြင်တင်တာတော့မေးကြပါဗျာအဲ့ဒါလည်းဒီလိုတို့ကြောင်ပါဗျာအဲ့ဒီဆံမျက်နှာဆံမျက်နှာဆံမျက်နှာလောက်ကို3ရက်ဖြည့်ပေးရခင်ဗျာဟုတ်နော်အဲ3ရက်ဖြည့်ပေးပြီးတဲ့အခါကျတော့သူကပြောတယ်ဆိုတော့ဒီလိုသူတော့တဲ့30ပေးချာပြီးဘာမှအသုံးမကျတော့ဘူးအမသာရဲကပါတဲ့အတိုင်းပါပဲဗျာလို့ဒီကလေးဆောက်လိုက်တာလေနော်သာရဲကပြောခဲ့တဲ့အတိုင်းပါပဲလို့ဆိုတော့အဲ့လို့ဆိုရင်တော့လေတဲ့ဒီသင်လေ30ပြည့်ချာတော့ယူလေပြင်ပေးအောင်လေတဲ့သူကဒီလိုပြောတာဗျာနော်ပြင်ပေးအောင်လေလို့ဆိုတော့ပြင်ပေးအောင်လေဆိုရင်လည်းအာဒီလိုပါဗျာဒီဒီလေးပဲပြင်ပေးလို့ဖြစ်ပါမလားဗာညာနဲ့ပြောဖြေရမှာပေါ့လားဗျာမဖြေဘူးပြောတာလည်းပြင်ပေးလို့လည်းပေးဖို့ပဲပေါ့ဗျာအဲ့လိုပဲကြော်လေချောက်တယ်အဲ့လိုစီပြင်းပါပြင်းပါပြင်းပါအဲ့လိုပဲတက်ခါတက်ခါပြောတာဗျာ
ကဲအဲ့လိုဆိုရင်တော့ဒီတော့အခုပြင်မယ်ဗျာလို့ပြောပြင်ပါဗျာပြင်ပါဗျာပေါ့ဆရာတော်ကြီးတရားမဟုတ်တယ်တော့ပြောပြောတာပေါ့ဗျာပါးတွေဟောတာဟုတ်ဗျာရုပ်ဓာတ်တွေဟောတာပေါ့လားဆရာတော်ကြီးတရားမဟုတ်တယ်တော့လို့ပြောတယ်ဗျာသုံးဆရာကြီးဆရာတော်ကြီးတရားမဟုတ်တော့ဘူးလက်ကဒုက္ခရိတာဗျာသုံးဆရာကြီးဆရာတော်ကြီးတရားမဟုတ်တော့ဘူးသုံးဆရာကြီးဆရာတော်ကြီးတရားမဟုတ်တော့ဘူးနဲ့ကြည်ကြည်ကျုပ်ပြောတာဗျာပြီးရောဗျာတော့ဟုတ်ရဲ့ပဲဒီနိုင်ပါတော့ဥက္ကလိုက်နေဆိုတဲ့ခါကျတော့အဲအဲ့လိုပေါ့ဗျာသူသားတော့ဖြင့်သူကတော့ဘုန်းကြီးတာပေါ့ဘုန်းကြီးတယ်ဆိုရင်ကလည်းသူကဘုန်းကြီးတာကဒီလောကဘုန်းကြီးတာပေါ့ကိုယ်ရင်တော့လောက်ခဲ့တဲ့ဟာတွေကဘုန်းကြီးတာလို့ဆိုရင်တော့ဒီကပြောပြတာပေါ့ဗျာနော်အဲ့တော့အခုလဲတလွဲတွေတော့ဖြစ်ကြပါလေပြောပါကြနော်တကယ်တော့ဟောဒီအနိစ္စဒုက္ခအနတ္တလက္ခဏာကတော့တရားရဲ့လက္ခဏာလို့ဆိုတဲ့အကြောင်းကိုကြည့်ပြပါပေါ့နော်တရှင်ပြတရားလုပ်တဲ့အတွက်ဟောဒီဘုန်းကြီးကဖြစ်တယ်လို့ဆိုကြအောင်ပြပါမို့လားဗျာမပြတယ်ပြကြချင်ဟုတ်တော့သူဘုန်းကြီးတာဒီเจ้าကြောင့်ဖြစ်တယ်ဒီเจ้าကြောင့်ဖြစ်တယ်လို့ဆိုတော့ဘုန်းကြီးတာရဲ့ဘုန်းကြီးเจ้าဖြစ်တယ်သူလုပ်ခဲ့ချက်တွေပေါ့ဒါတခုရက်ကပြလိုက်တယ်ဗျာသူတရားထုတ်တာဘာမှသူသူ့ရောမရဘူးဆိုတော့ပေါ်လွင်လာတာပေါ့နော်အဲပေါ်လွင်လာတော့အဲ့လိုစေတုံးစေချင်လို့ရဘာမှတော့ကြတော့လားတဲ့ဟုတ်တယ်လို့အိစာနဲ့ပါတဲ့အတိုင်းပါပဲဗျာလို့ပြောတယ်ပြောတာကနော်အဲ့လိုစာနဲ့ပါတဲ့အတိုင်းပါပဲဗျာလို့ပြောတဲ့အခါကျတော့အဲ့လိုပြေရောလို့ဆိုတော့လေတရားမဟုတ်တယ်တော့လို့ပြောပြောတာပါဗျာမဟုတ်တော့ဘူးလို့ကိုသူပြောတာအားဖြင့်အဲ့ဒါရတော့မရဘူးဗျာသူလည်းတရားနာကြတဲ့သူတွေကမန္တလေးဒီပဲတရားလည်းပဲချူချူလာကြတာဘူးဗျာလာကြတဲ့အခါကျတော့လေသူလည်းဟောခိုင်းတော့လေဟောရတော့တာပေါ့ဗျာအဲ့ဒါဒီအထိဟောတာပါပဲဗျာတော့အဲ့လိုဖြစ်သွားတာဘုရားတော်ဖြင့်ဒီမတရားရဲ့လက္ခဏာကိုမတရားချက်တွေပါမကြည့်ဘူးဗျာ။အဲ့မတရားချက်တွေတောင်မှလည်းပဲသတ္တာတွေခိုးတာတွေသိုးတာတွေကမတရားလို့ထင်ပြီးတာလား။တရားတွေကြတော့လည်းတရားတယ်လို့ထင်တာဆိုတဲ့အကြောင်းဟောဟောဒါတွေကလက္ခဏာလည်းမတင်ကြတော့ဘူးပေါ့ဗျာနော်။အဲ့တော့အဲ့ဒါတွေသိအောင်ကတော့ပဋိစ္စသမုပ္ပါဒ်ကိုသိရပါလို့ပြောရတယ်နော်။ပဋိစ္စသမုပ္ပါဒ်ကိုမှုတ်တယ်အောင်ဒီတိုင်းကလူရောမှာဖြစ်ပွားနေပုံလေးအဖြစ်အပျက်တို့ကသိကြပါမတရားတွေသိကြမယ်ဒီမတရားတွေသိကြပါဒီနေတာဒုက္ခတတ်တာလက္ခဏာတွေဖြစ်ကြမယ်လို့ပြောပါပါတော့ကဲဒီကတိတော့တော့ပဲတူပြောပါတော့အခြေအစိတ်ပြီးသွားပြီနော်ဒါလေးပဲဝါသားတဲ့အထိတ်မှဖြစ်တယ်သုံးချိန်လောက်သာလို့ပြောပြီးတော့ဒီကိုထွေးကြတော့ဗျာသာသာ